ကျွန်တော်တို့ဟိုက10မိနစ်လောက်ဆိုရင်ကိုကျော်ထိုက်ချလိုက်မလားဟုတ်ကဲ့ဟုတ်ကဲ့စလို့ရပြီရဆရာစလို့ရနော်ဟုတ်ကဲ့ပါ screen share လိုက်မယ်နော်ကိုဟိုကောင်တွေကလည်းကျွန်တော်တို့အိမ်ရှိမှရှိတော့လေအခုနကတော့နည်းနည်းလေးခရက်ရိုက်သွားလို့နည်းနည်းနောက်ကျသွားတာအခုတိတ်တိရှိတယ်ကျွန်တော်လှိုက်မှာကိုပြန်ရောက်တာမကြသေးဘူးကျွန်တော်လည်းလှိုင်လေပြည့်နေပဲသွားလို့ဟုတ်ကဲ့ဟိုတလောကဟို၄လပိုင်းလောကဒီ page ကနေပြီးတော့တင်တန်းဖွင့်လိုက်တယ်တင်တန်းပြန်ဖွင့်လိုက်တာဟုတ်တင်တန်းပြန်ဖွင့်လိုက်တော့ဒီကြားသမျှလူမွေလူမသူဖွင့်လိုက်တော့အဲ့လိုဖုံးစိမ့်တွေဆက်ပြီးတော့လာအစ်တဲ့လူတွေလည်းရှိရအောင်အဲ့တော့အဲ့ပို့ကပြန်ပြီးတော့ပင်ပို့ကနေပြန်ဖြုတ်လိုက်တယ်ဟိုတကယ်တကယ်ကွာဒီကာလမှာလည်းတင်တန်းတွေပဲဖွင့်ဖို့လဲအားမရှိပါဘူးဖွင့်လည်းမဖွင့်ချင်စိတ်လည်းမပါဘူးလေဟုတ်တယ်အဲ့တော့ကျွန်တော်ချလိုက်မယ်နော်စလို့ရပြီဟုတ်ကဲ့ပါအားလုံးမင်္ဂလာပါနော်ကျွန်တော်တို့မနေ့ကတည်းကမိတ်ဆက်ပြီးသားဆိုတော့ကျွန်တော်အထွေထူးတော့မိတ်ဆက်မပေးတော့ဘူးဒီနေ့လည်းမနေ့ကလိုပဲကျွန်တော်တို့ဒီနိုင်ဝက်45မိနစ်ကိုကျွန်တော် content writing copywriting နဲ့ကျွန်တော် sample လေးနဲ့ကျွန်တော်ရှင်းပြပါမယ်နောက်တစ်ပိုင်းကကျတော့ကျွန်တော်ဒီနေ့ပုံလေးတွေပေါ့နော် product ပုံလေးကျွန်တော်များများလေးဆွဲပြပေးခြင်းနဲ့ပြီးတော့ butter design လေးတွေပေါ့နော်ဟိုကိုကျော်ဇွဲလားကိုကျော်ဇွဲနော်ကိုကျော်ဇွဲကိုပေါ့လေတေချာလိုက်လေးကျင်ကိုကျော်စောကိုကျော်စောလားဟုတ်ကဲ့ကိုကျော်စိုးပေါ့လေချက်လိုက်လေးချင်းချမ်းမတ်မိုက်လိုက်ပြီးတော့လေ့ကျင့်ပေးပါနော်နားမလည်တာရှိရင်ပြန်ပေးပေးပါခင်ဗျကျွန်တော်ဒီနေ့မှတေချာလေးပုံများများလေးဆွဲဖို့အတွက်ကျွန်တော်ဒီနေ့ပြင်ဆင်ထားရတယ်ခင်ဗျကျွန်တော် screen လေး share လိုက်မယ်နော်ဟုတ်ကဲ့မြင်ရလားမသိဘူးခင်ဗျမြင်ရလားရပြီကိုတင်နေရပြီနော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီနေ့ဟိုရှင်းပြပေးမယ့်အကြောင်းကတော့ content writing နဲ့ copywriting ပေါ့နော် content writing နဲ့ copywriting ကျွန်တော်တို့ဒီကြော်ညာစာရေးသားတဲ့အခါမှာဘယ်လိုအချက်တွေကိုကျွန်တော်တို့သိထားရမလဲဆိုတော့ကျွန်တော်အနေနဲ့ရှင်းပြပေးမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ကိုနေလို့လားလို့ကြားလားခင်ဗျဟုတ်ကြားတယ်ဟုတ်ခဏလေးပါနော်အဲ့တော့ထားလိုက်တော့โอเคကျွန်တော်ပြန်ရှင်းပြပါမယ်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ content writing အကြောင်းကိုစပြီးရှင်းပြပေးပါမယ်ကျွန်တော်တို့ content writing ဆိုတာကကြတော့ကျွန်တော်မနေ့ကတော့လည်းဒီ content နဲ့ပတ်သက်ပြီးတော့တော်တော်လေးအခြေခံကြအသေးစိတ်လေးကျွန်တော်ရှင်းပြပေးခဲ့တယ် content writing ဆိုတာကကြတော့ subtly လို့ခေါ်တဲ့ကျွန်တော်တင်မွေးစွာနဲ့ပေါ့နော် brand ရဲ့ value brand ရဲ့ story ကိုကျွန်တော်တို့ပေါ်ကျူးတဲ့ writing တစ်မျိုးပါခင်ဗျအရေးအသားနဲ့ကျွန်တော်တို့က engagement တွေပြီးလို့ရှိလို့ချင်းကို brand ကိုယုံကြည်လာအောင် orient ရဲ့စိတ်ထဲမှာ brand တစ်ခုအဖြစ်အတိအမှတ်ပြုလာအောင်ကျွန်တော်တို့ဘက်ကနေဖန်တီးပြီးယူရတဲ့ရေးသားမျိုးတစ်ခုပါ content writing ဖြစ်ပါတယ်အဲ့ဒါကကြတော့ကျွန်တော်တို့မနေ့ကလည်းတော်တော်လေးပြည့်ပြည့်စုံရှင်းပြခဲ့တယ်ဒီ content writing မှာဘာတွေပါလဲဆိုတဲ့အချက်လေးကျွန်တော်ပြောခဲ့တယ်ပေါ့နော်ဒီမှာကျွန်တော် Isabel လေးနဲ့လည်းရှင်းပြပေးပါမယ်content writing မှာကျွန်တော်တို့ကကြော်ညာဆန်တဲ့ရေးသားမျိုးတွေရေးလို့မရဘူးကြော်ညာဆန်တဲ့ပုံစံတွေကျွန်တော်တို့ကဖန်တီးလို့မရဘူးဒါကတော့နံပါတ်1အချက်အနေနဲ့သိထားရမယ်ပေါ့နော်တချို့တွေကကြတော့ကျွန်တော် content writer နဲ့ copywriter ကိုကိုပြပြမသိကြဘူးစာရေးတက်လို့ရှိလို့ရှိရင်ပြီးပြီဆိုတဲ့ပုံစံမျိုးနဲ့ဒီလောကထဲဝင်လာတဲ့လူတွေလည်းအများကြီးရှိတယ်အဲ့ဒီကမှကြုံရတဲ့ပြဿနာဘာလဲဆိုတော့သူကဒီလောကထဲဝင်လာပြီဆိုတော့ ਨੇ digital marketing လောကထဲမှာဝင်လာပြီဆိုတော့ ਨੇ copywriter တယောက်လုပ်တော့မယ်ဆိုလို့ရှိရင် digital marketing အကြောင်းကိုလည်းလုံးဝအုတ်တုံမသိလို့ရှိရင်တော့ knowledge လောက်တော့ရှိရမယ်အခြေခံလောက်တော့သိထားရမယ်ပေါ့ဒါမှလည်းကိုအလုပ်လုပ်တဲ့အခါမှာဘလို့စလုံးတွေကတော့ဒီ Facebook ကနေ ban ထားတဲ့ညှိနိုင်တယ်ညှိစွန်းနိုင်တယ်ပေါ့နော်ဘလို့အတုံးတွေကတော့ဒါကို boosting ထိုးတဲ့အခါမှာအဲ့ဒါတက်နိုင်တယ်ပေါ့နော်အဲ့လိုမျိုးတွေသိထားရမှာပေါ့နောက်ပြီးကြလို့ရှိလို့ရှိရင်ရေးရဲ့အခါမှာလဲ call to action တွေဘယ်လိုထည့်မလဲဆိုတာမျိုးပေါ့ဒါမျိုးတွေကကြတော့ကျွန်တော်တို့စာရေးတက်ရုံနဲ့မပြည့်စုံဘူး
နောက်ပြီးတော့လုံးယူလို့မရတဲ့အချက်နောက်တစ်ခုကကြတော့ content writer ပဲဖြစ်ဖြစ် copywriter ပဲဖြစ်ဖြစ်ကျွန်တော် idea ကိုကိုယ်တိုင်ပဲတွေးပြီးတော့ကိုယ်တိုင်ပဲလေ့လာမှရမယ်အဲ့ဒါကသင်ယူလို့မရဘူးပေါ့နော်ဘလို့ပုံတစ်ပုံဆွဲမလားဗီဒီယိုတစ်ပုတ်လုပ်မလားဘာပဲလုပ်လို့ကိုလုပ်တဲ့အလုပ်ပေါ်မှာကွန်မြူတဲ့အတွေးကွန်မြူတယ်လို့ခေါ်တာပေါ့အဲ့ဒီပုံစံမျိုးကကြတော့ကျွန်တော်သင်ပေးလို့မရဘူးအဲ့ဒါကြတော့ကိုယ်တိုင်လေ့လာရမယ်ဘလို့နေရာတွေကလေ့လာရမလဲကျွန်တော်တို့ကြော်ညာဒီဇိုင်းတွေအတွက်ဆို Pinterest မှာတင်ထားတဲ့ပုံတွေရှိတယ်DVN လို့မှတင်ထားတဲ့ပုံတွေရှိတယ်ပေါ့နော်အဲ့လိုမျိုးပုံတွေကြော်ညာဒီဇိုင်းတွေသူတို့အများနိုင်ငံတွေကဘလို့ကြော်ညာကြလဲပေါ့နော် brand တစ်ခုနဲ့တစ်ခုတိုက်တဲ့ခါမှာဘလို့မျိုးသူတို့တွေ slogan တွေတုံးကြလဲဘလို့မျိုးပုံစံမျိုးနဲ့သူတို့ထိုးဖောက်ကြလဲပေါ့နော်အဲ့မျိုးတွေကိုနီးကိုဟန်နဲ့လေးလာပြီးတော့မှအဖြေရှာမှာဖြစ်တယ်အဲ့ဒါကကြတော့စာများများဖတ်ဖို့လိုတယ်သူများလှုပ်ထားတဲ့ဟာတွေကိုများများကြည့်ဖို့လိုတယ်ဒါကလည်းကြတော့ကျွန်တော်ဖြည့်ဆွတ်ပြီးပြောပြတာပါအဲ့တော့ကျွန်တော်တို့ content writing ဆိုတော့လည်းကျွန်တော်တို့သိပါပြီ content writing ဆိုတာ brand ရဲ့ value ပေါ်ထုတ်တာ shareable content တွေပေါ့နော်မြင်လိုက်တာနဲ့ကျွန်တော်တို့ယုံကြည်မှုရလာစေတဲ့ content တွေအဲ့လိုမျိုး content မျိုးဖန်တီးရအောင်ကျွန်တော်တို့ content writing လို့ကျွန်တော်မှတ်ယူလို့ရပါတယ်နောက်ပြီးတော့ content writing မှာဖြည့်ပြောမယ်ဆိုလို့ရှိရင်တော့ formula တွေလည်းအများကြီးရှိတယ် copywriting မှာလည်းသူ့ formula နဲ့သူရှိတယ်အဲ့ဒီမှာအဓိကသိထားမယ်ပြန်ချုပ်လိုက်မယ်ဆိုဒီ၃ချက်ကပြေးလို့မလို့ပေါ့နော်ကျွန်တော် content writing မှာလိုတာဘာလို့လဲဆိုလို့ရှိရင် inform လို့ခေါ်ရဲကျွန်တော်အချက်လက်တွေလိုတယ်အချက်လက်တိတိကျကျသိဖို့လိုတယ်အချက်လက်ဝေမျှမှာလားကို့မှာရှိတဲ့ result တွေကို share ပေးမှာလားစသဖြင့်ပေါ့နော်ရေးတဲ့ပုံစံမျိုးနဲ့သွားတယ်ပြီးတော့နောက်တစ်ခုထပ်ဆောင်ပြီးပြောချင်တာကကျတော့ကျွန်တော်တို့နိုင်ငံမှာကကြတော့ဒီ Facebook ကိုပဲအဓိက marketplace တစ်ခုအဖြစ်အသုံးပြုနေကြတာတကယ်က website တွေတုံးရတယ်ပေါ့နော်နိုင်ငံခြားမှာ website တွေတုံးတယ်ကိုယ်ပိုင် website တွေကိုယ်ပိုင် domain တွေနဲ့ပေါ့တုံးကြတယ်အဲ့ဒီအခါမှာဒီ content marketing ကအရင်ကြီးကြည့်တယ်ဘာကြောင့်လဲဆိုလို့ရှိရင်တယောက်ကဒီ PC တစ်ခုလိုချင်လို့ရှာတော့မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ content တွေကထိတ်ဆုံးရောက်နေဖို့အတွက်ကိုရေးသားတွေက keyword တွေကအရင်စကားပြောလာတယ်ပေါ့နော်အဲ့ဒီအခါမှာ SEO လို့ခေါ်တဲ့ search engine optimization ကလည်းအရေးကြီးလာပါတယ်ဒါကကြတော့ကို content ကဘယ်လောက်ထိလူရှာတဲ့ပုံမူတည်လဲပြီးလို့ရှိရင်ဘယ်လောက်ထိပေါ့စိတ်ဝင်စားဖို့ကောင်းလဲအဲ့ပုံမူတည်ပြီးတော့ကျွန်တော်တို့ကထိတ်ဆုံးမှာပြနေအောင်လဲ Google အခကြီးမှုပေးပြီးတော့ယူရတဲ့ပုံစံမျိုးလည်းရှိရခင်ဗျဒီမှာကျတော့ကိုယ်ပိုင် website နဲ့တုံးတာနဲတယ် Facebook platform ပေါ်ကနေပြီးတော့ပေါ့နော်တစ်ဆင့်ပြန်ညွှန်းတာများတယ်ပြီးတော့ website တစ်ခုလုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ blog ပဲရေးပေါ့နော်ကို blog တွေကနေပြီးတော့ကြော်ညာကားတွေပြန်ရတယ်အဲ့လိုကြော်ညာကားတွေကအလကားရတော့မဟုတ်ဘူးဥပမာကျွန်တော်တစ်ခုပြောပြပါမယ်ကျွန်တော်မှာ blog တစ်ခုရှိတယ်အဲ့ blog မှာကျွန်တော်ကနီးပညာနဲ့ပတ်သက်တဲ့နီးပညာအကြောင်းတွေတင်တယ်ပေါ့နော်အဲ့ဒီနီးပညာအကြောင်းတွေတင်တဲ့အခါမှာကျွန်တော်ကဘယ်ထဲမှာပါလဲဆိုတော့ဒီအချက်တွေနှစ်ချက်ပါတယ် inform ကျွန်တော်သတင်းအချက်လက်တွေသူတို့ပေးတယ် educate ကျွန်တော်တင်ပေးတယ်ပေါ့နော်ဥပမာ content နီးပညာလိုဟာမျိုးဆိုလို့ရှိရင်လူတိုင်းစိတ်ဝင်စားဘူးဒါပေမဲ့အဲ့ဒီဥစ္စာကိုစိတ်ဝင်စားလူနည်းစုတွေအတွက်ဖြစ်နေတယ်ဒါကိုလူရောက်1000ရှိရဆိုလို့ရှိရင်200လောက်ကဒါကိုစိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော် blog ကိုလာဖတ်ကြလိုက်မယ်အဲ့200ထဲမှာမှလူရောက်69ရောက်လောက်လာဖတ်တယ်ဆိုလို့ရှိရင်ကျွန်တော် sponsor AD တွေပေါ့နော်ဒီ website ကနေဒီ blog ကနေပြီးတော့ချို့တွေကကြော်ညာလာထည့်ကြမယ်အဲ့ကြော်ညာကရမယ်အဲ့လိုမျိုးရလာဖို့တော့ကိုယ့်ရဲ့ content ကinform သတင်းအချက်အလက်တွေပြည့်စုံနေဖို့လိုတယ် educate ဖြစ်နေဖို့လိုတယ်ပေါ့နော်ဒါ entertain ဆိုတော့ကျွန်တော်တို့ဖြောပြီးကဏ္ဍတွေလည်းသုံးလို့ရတယ်ဘာကြီးကွာလောလဲဆိုတော့ visitor ပေါ့ website စကားနဲ့ပြောမှဆို website မှာ visitor အလေလာရသူတွေများလာနေမြကို website ကနေပြီးတော့ကျွန်တော်တို့ပို့ပြီးတော့လူသိလာတယ်ပို့ပြီးတော့လည်းကိုယ့်ရဲ့ AD ကြော်ညာကြီးတွေရလာတယ်အဲ့ကြော်ညာကြီးတွေကဟိုအများကြီးရတာမျိုးတော့မဟုတ်ပေမဲ့လူများလာလို့ရှိလို့ရှိရင်တော့အရန်သိတာပါတယ်နိုင်ငံခြားမှာကျွန်တော်တို့ဒီ6လတည်းနဲ့ပေါ့နော်ဒီ website ထောင်ပြီးတော့နိုင်ငံခြားနေပြီးတော့ဒီ American နိုင်ငံမှာပေါ့နော်သူတို့နိုင်ငံမှာဘာရှိလဲဆိုတော့အဲ့လို website တစ်ခုရှိတယ် online shop website တစ်ခုရှိတယ်အဲ့မှာအဲ့ရပစ္စည်းတွေကိုမှာပေးတဲ့ဥစ္စာကိုတစ်ဆင့်ခံ website တစ်ခုလုပ်ပြီးတော့လူတယောက်ကနေရောင်းချတယ်ပေါ့နော်အဲ့ဒါကို6လတည်းနဲ့ဒေါ်လာ9000 8000ကျသွားတဲ့လူတွေရှိတယ်တစ်ဆင့်ခံဖြတ်ပြီးဂျားဘက်ကနေ broker လို့ခေါ်တဲ့ပွဲစားပေါ့နော် website broker ပေါ့ဥပမာကျွန်တော်ပစ္စည်းတစ်ခုဝယ်မယ်ကျွန်တော်ဒီပစ္စည်းကိုမဝယ်တော့ဘူးဂျားတွေကနေသူကနေ link ချိန်ပြီးဝယ်ပေးတာပေါ့နော်သူကနေတစ်ဆင့်သွားရတယ်အဲ့တော့ဒေါ်လာ100နဲ့ပစ္စည်းကိုသူ့ကိုပွဲစားကတစ်ချက်ပေးရတယ်ဆိုတဲ့ပုံစံမျိုးပေါ့အဲ့လိုမျိုးတစ်ချက်တွေများလာတဲ့အခါမှာသူကပတ်စံတွေတော်တော်ရလာတယ်အဲ့ဒါကကြတော့ဒီ website နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ content marketing ကိုအသုံးပြုတာကိုကျွန်တော်ဖော်ပြပေးတာဖြစ်ပါတယ်အဲ့တော့အဓိကသိထားရမှာကကြတော့ content တစ်ခုလုပ်ပြီဆိုလို့ရှိရင်ဒီပေါင်း3ခုတွေကပြေးမလို့ဘူးကျွန်တော်တို့အချက်လက်တွေပြည့်စုံပါရမယ် website မှာဆိုလို့ရှိရင်တော့စလုံးရင်ကန့်တက်ချက်ရှိတယ်300နဲ့900အတွင်းလိုမျိုးဟာတွေရှိတယ်ပေါ့နော်ပြီးလို့ရှိရင် website မှာဗာထက်ရှိသေးတယ်ဆိုလို့ရှိရင်သူတို့တတ်မှတ်ထားတဲ့စကားလုံးတွေကိုဘယ်အကြောင်းတွေသုံးရမလဲပြီးလို့ရှိရင်link visitor ပေါ့အဲ့ web ကိုရေးရတဲ့ content ထဲမှာမှတခြား
content တစ်ခုထပ်ညွှန်းနေတယ်ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ Facebook မှာ copy link ယူတယ်လို့ပေါ့အဲ့ link တစ်ခုထည့်ထားတယ်အဲ့ link ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ရှား page တစ်ခုရောက်သွားတာမျိုးပေါ့နော်အဲ့လိုထပ်ခေါ်တာမျိုးပေါ့အဲ့လိုမျိုးထည့်မှာလားအဲ့လိုပုံစံနဲ့တိတိကျကျအချက်လက်တွေနဲ့ကျွန်တော်ရေးရတယ်အဲ့ဘလို့ content မျိုးလဲဆိုတော့ကျွန်တော်ပထမဦးဆုံးကျွန်တော် example လုပ်ပေးထားပါတယ်ခင်ဗျကျွန်တော်ပြပါမယ်ကျွန်တော်အဲ့ဒါပေါ့နော်ကျွန်တော် website အခါလေးကို screenshot ရိုက်ပြထားဖြစ်ပါတယ်နော်ဒီရက်သွားပြပါမယ်ဒါလေးမြင်ရလားမသိဘူးခင်ဗျဟုတ်မြင်ရတယ်ဗျ မြင်ပါတယ်ရှင် ဒါကျွန်တော် wish နဲ့လုပ်ထားတဲ့ကျွန်တော် website ပေါ့နော်အကျန်းလေးတစ်ခုပါအဲ့မှာဆိုလို့ရှိရင်ကျွန်တော်2019ခုနှစ်ဒီဇင်ဘာလမှာကျွန်တော်တင်ထားတဲ့ post တစ်ခုရှိရပါတော့ဒါ61ရောက်ကြည်ထားတယ်ပြီးလို့ရှိရင်လက်ပြပေးရတာ8ရောက်ပေါ့နော်ဒါဆိုလို့ရှိရင်ဒါကျွန်တော်ရဲ့ educate content မျိုးစားထဲမှာပါတယ်ကျွန်တော်ဒါလေးကိုဖွင့်ပြပါမယ်ဒါဆိုလို့ရှိရင်ကျွန်တော်ခုနပြောခဲ့တဲ့ content computing technology ပေါ့ကျွန်တော် content အကြောင်းစိတ်ဝင်စားရတယ်အဲ့အတွက်ကြောင့် content ကိုတော်တော်လေးလာဘူးတဲ့ရေးရတဲ့အခါမှာလည်းအဆင်ပြေတယ်ပေါ့နော်ပထမဆုံး content ဆိုတော့ဘလိုမျိုးစပြီးစဉ်းစားလဲဆိုလို့ရှိရင် content ဆိုတာဘာလဲဆိုတော့မသိတဲ့လူတွေအတွက်ကိုစပြီးညွှန်းရတယ်ရေးတဲ့အခါမှာလုံးဝ visit level အဆင့်ရှိတဲ့လူတယောက်ကစဖတ်မယ်ဆိုလို့ရှိရင်နားလည်တဲ့ပုံစံမျိုးနဲ့ရေးရတယ်အမြင့်ကြီးရေးမယ်ဆိုလို့ရှိလို့ရှိရင်အမြင့်လူတန်းစားအနည်းငယ်အတွက်ပဲဖြစ်သွားလိမ့်မယ်ပေါ့နော်ဒါက content ရေးရမယ့်အခါမှာဟိုလူ audience တတ်မှတ်တယ်လို့လည်းပြောလို့ရတယ်ခင်ဗျဒါ introduction ပေါ့နော် content ဆိုတဲ့စကားလုံးဆိုတဲ့ကျွန်တော်အားနဲ့စလာတယ်ဒီပညာနဲ့အမြဲတမ်းထိတွေ့နေတဲ့သူတွေမှသာရင်းနှီးကြတာပါဆိုပြီးကျွန်တော်စကားလုံးနဲ့စလာတယ်ပေါ့ဒါ intro ပါကျွန်တော်ရေးတဲ့ blog မှာ intro ပြီးတော့ကျွန်တော်ကဟိုမှတ်မိမဲ့စကားလုံးဒီထဲမှာအဓိကအရေးကြီးမဲ့စကားလုံးကိုကျွန်တော်အယောင်လေးခွဲပြီးသုံးထားတယ်ဒီမှာ introduction ဆိုလို့ရှိရင်ကျွန်တော် bullet letter နဲ့သုံးထားတယ်ပေါ့နော် bullet letter မှာကျွန်တော် site လေးနည်းနည်းကြည့်ရတယ်ပြီးတော့ content ဆိုတဲ့စကားလုံးဆိုလို့ရှိရင်လည်းအယောင်လေးတစ်မျိုးသုံးပေးထားတယ်အပြာရောင်လေးပေါ့နော်ဒါဆိုလို့ရှိရင်ဒီ content ကိုကြည့်လိုက်တာနဲ့ဒီထဲမှာ content ပထမဆုံးမြင်ရမယ့်စကားလုံးပြီးတော့မှ content တွေဘယ်ကစခဲ့တယ်လဲခေါင်းစဉ်ဒီခေါင်းစဉ်ခွဲတွေအားလုံးတော့ကျွန်တော်ကအနီရောင်သုံးပေးထားတယ်အဲ့လိုပဲဒီထဲမှာအရေးကြီးတဲ့အချက်လက်တွေဒီမှာလူနာမည်ဆိုလို့ရှိရင်ကျွန်တော်ဘိုးသုံးပေးထားတယ်ဒါကတော့ကျွန်တော်တို့ဘလော့ရေးတဲ့အခါမှာဟိုတိထားမယ့်ဟာလေးတွေပေါ့နော်ဒါပြီးလို့ရှိလို့ရှိရင်ဒီ VIS ဆိုတဲ့စနစ်တွေကြလို့ရှိလို့ရှိရင် italic ပေါ့မြင်းဆောင်လေးနဲ့ရေးပေးရတာမျိုးတွေပြီးလို့ရှိလို့ရှိရင်ဒီမှာတမ်ကွန်ပျူတာနဲ့ quantum computer ဘာကွာလဲပေါ့ quantum computer ဆိုတာဘာလဲအဲ့လိုမျိုးခေါင်းစဉ်တွေပေါ့နော်ဒီလိုမျိုးဥစ္စာကိုကျွန်တော် content တစ်ပုဒ်လို့သတ်မှတ်လို့ရပါတယ်ကျွန်တော်တို့ရှေ့ချင်းတလို့ရှေ့လို့ရတယ်ဒါပေမဲ့အချက်လက်မှန်ကန်နဲ့ပေးခြင်းတဲ့ message ကိုထိထိမိမိရေးတတ်ရတယ်ဒီထဲမှာဆိုလို့ကျွန်တော်နောက်တစ်မျိုးပြောင်းရေးလို့ရတယ်ဒါပေမဲ့လူနားမလဲတော့ဘူးဘယ်လိုလဲဆိုလို့ချင်း quantum ဆိုတဲ့ခေါင်းစဉ်တက်ပြီးဒါတွေအားလုံးတစ်ပြုံကျွန်တော်ဟိုစားပိုက်လိုက်ကြီးစာကုန်းရေးသလိုရေးလိုက်လို့ရပါတယ်ဒါပေမဲ့အဲ့လိုဆိုလို့ချင်းဘယ်သူမှဖတ်ချင်တော့မှလည်းမဟုတ်ဘူးဘယ်သူမှလည်းစိတ်ဝင်စားမှာမဟုတ်တော့ဘူးအဲ့ဒီခါမှာကျွန်တော်နောက်တစ်ခုဘာလုပ်ရလဲစာဖတ်တဲ့သူတွေမပြင်းအောင်လို့နောက်တစ်ခုထပ်လုပ်ရပေးရပါတယ်တည်တယ်အဲ့ဒါကဘာလဲဆိုတော့ပုံလေးတွေသုံးတာပါပထမဆုံးဒီပုံလေးကကျွန်တော်ကိုယ်တိုင်ဆွဲရမှာကိုကျွန်တော် Google ကနေပဲရှာထားတာ site လောက်ပါနော် ပုံမှန် site ပေါ့နော်ကျွန်တော်ပုံမှန် site ကိုပဲကျွန်တော်အားလုံးကိုတပင်းကြီးတဲ့ဖြစ်အောင်ကျွန်တော်ရှာပြီးထည့်သုံးတာတယ်ပထမဆုံး content introduction ဒီပုံသုံးတယ်ပြီးတော့ content ဆိုတာဘာလဲ content ရဲ့ကျူးတစ်ခုကျွန်တော်ယူထည့်သုံးပေးရတယ်နောက်ပြီးတော့တာမန် computer နဲ့ content computer ဘာကွာလဲပုံလေးတွေနဲ့ပေါ့နော်ပြီးတော့ content မှာ communication ဆိုတာဘာလဲဒီအောင်လဲကျွန်တော်အသေးသေးရှင်းပြထားတယ်ပြီးတော့ quantum computer တွေကိုဘယ်လိုထားရလဲဘယ်လိုနေရာမှာထားရလဲ AA map ဘယ်လောက်မှာထားရလဲ -0 map အောက်မှာထားရတယ်ပြီးလို့ရှိရင်အရန်အရေးကြီးတဲ့မှတ်ကမဲ့ဟာဆိုလို့ရှိရင်ဒီမှာကျွန်တော်အနီရောင်လေးသုံးပေးရတယ် noise ဆိုတာလည်းစစ်တန်လိုက်နဲ့အပူချိန်မြင့်တက်မှုကိုဆိုလိုတာပါဆိုပြီးကျွန်တော်သုံးပေးရတယ်ဒါ blog ရေးသားတဲ့အခါမှာကျွန်တော်ရေးတဲ့ sign နဲ့ပေါ့နော်ဒါကျွန်တော်ဖော်ပြပေးတာဖြစ်ပါတယ်ပုံလေးတွေနဲ့မပြင်းရအောင်စားတော့တကယ်ရှိတယ်ဒါပေမဲ့ဖတ်တဲ့လူမပြင်းရအောင်လို့ဒီလိုပုံစံလေးတွေသုံးပေးထားတာဖြစ်ပါတယ်ဒီမှာ quantum ခစ်ကိုရောက်လာနိုင်မလားဆိုတော့ညလက်ဆန်လုံးမှာဆိုကျွန်တော်တို့ message တစ်ခုပေးလိုက်တယ် quantum အကြောင်းကိုဒီ blog တစ်ခုဖတ်ဖို့လို့ရှိလို့ရှိရင်တော့ဟို quantum အကြောင်းကိုလုံးဝနားမလည်တဲ့သူတောင်တီးမိခေါက်မိရှိသွားမယ်ဆိုတဲ့ရွေးချက်နဲ့ကျွန်တော်ရေးတာဖြစ်တယ်ပြီးလို့ရှိရင်တကယ်မှတ်မဲ့စကားလုံးလို့ဆိုကျွန်တော်စောင်းပေးထားတယ်ဒီမှာ1960လောက်က American latest စကန်တစ်ခုလုံးရဲ့ computer စွမ်းရည်ပေါင်းကယနေ့ခေတ် iPhone တစ်လုံးရဲ့စွမ်းရည်နဲ့အတူတူပါပဲဆိုတာမျိုးပေါ့နော်အဲ့လိုမျိုးလေးပေါ့ဒါ blog ရေးတဲ့ပုံစံလေးတွေပါဒီလိုပဲနောက်တစ်ပုတ်လည်းကျွန်တော်စမ်းနာပါသေးတယ်ဟုတ်နော် content နဲ့ copywriting ပေါ့အဲ့လိုဆိုလဲကျွန်တော်ပုံလေးနဲ့စမ်းပြီးတာတယ် content writing ဆိုတာပါလဲ copywriting ဆိုတာပါလဲပေါ့နော်အခုနအတိုင်းပဲပုံလေးတွေနဲ့ကျွန်တော်မှတ်မိတဲ့ပုံစံမျိုးလေးတွေဖြစ်အောင်ကျွန်တော်ဆွဲပေးထားတယ်ပေါ့နော်ဆွဲပြီးရေးပေးထားတယ်ဒါတွေအားလုံးကိုကျွန်တော်တို့ကဘယ်လိုသတ်မှတ်လို့ရလဲဆိုလို့ရှိရင် content လို့သတ်မှတ်လို့ရပါတယ်ဟုတ်ပြီ content လို့သတ်မှတ်လို့ရတယ်ဆိုတော့ကျွန်တော်တို့ copywriting ဘက်လည်းတွားကြည့်အောင်ဟုတ်ကဲ့ copywriting ဆိုတာကျတော့ advertise ပေါ့နော်ကိုယ့်ရဲ့ brand ကိုရောင်းတာပါကိုယ့်ရဲ့ product တွေကိုရောင်းတာကိုယ့်ရဲ့ကုန်ပစ္စည်းတွေကိုရောင်းတာပါဘယ်သူတွေကိုရောင်းတာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီရောင်းမဲ့ကုန်ပစ္စည်းတွေကိုဝယ်ယူခြင်းတဲ့လူ
ကွန်ပျူစီတဲ့ကိုက်ညီတဲ့အသက်အရွယ်ရှိတဲ့လူပေါ့နော်ကွန်ပျူစီတို့တကယ်တက်တက်မတ်မတ်နဲ့လူလားနေတဲ့သူတို့ကျွန်တော်ရောင်းရမှာဖြစ်တယ်တနည်းအားဖြင့် copywriting ဆိုတာကြော်ညာစာရေးသားခြင်းတစ်ခုပဲသူ့ကိုဘယ်လိုခေါ်သေးလဲဆိုလို့ရှိရင် copywriter တို့ say in printing လို့ခေါ်တယ် say in printing သူကဘာလဲဆိုတော့ company တစ်ခုလုံးရဲ့မွေးရှာပေးတဲ့လူလို့လည်းပြောလို့ရတယ်သူ့ရဲ့လုံးဆောင်နိုင်မှုကောင်းတဲ့အများစေးရတက်နေမှာပဲเนาะအဲ့လိုမျိုးပေါ့အားကြောင့် copywriter တွေကအရေးကြီးတဲ့နေရာမှာရှိပါတယ်ပြီးတော့copywriter တွေကစာရေးတင်အတက်တစ်ခုတည်းနဲ့လည်းမပြီးပါဘူးဘာလို့မပြီးလဲဆိုလို့ရှိရင်သူရေးလိုက်တဲ့စာကိုနဲ့ live ဖတ်မဲ့ပုံတွေဗီဒီယိုတွေအဲ့လိုမျိုးဟာတွေကိုလည်းဝိုင်းပြီးတော့စဉ်းစားပေးရပါတယ်အဲ့ဒါကြောင့် copywriter နဲ့ကျွန်တော်တို့ဒီ graphic designer တွေနဲ့ဆိုတာအများနဲ့တွဲထားရတယ်ဘာကြောင့်လဲဆိုလို့ရှိရင်ဟိုရေးလိုက်တဲ့စာပေါ်ကိုကျွန်တော်တို့ကစာတစ်ပုဒ်ရေးလိုက်တယ်ပေါ့နော်စာတစ်ပုဒ်ရေးလိုက်တယ်ကြော်ညာတစ်ပုဒ်ရေးလိုက်တယ်အဲ့ဒီကြော်ညာကိုကျွန်တော်တို့ရေးပြီးသွားပြီဆိုလို့ရှိရင်group ထဲမှာပို့လိုက်တယ်ပေါ့ပို့လိုက်တဲ့အခါမှာ graphic designer မြင်သွားတယ်ခေါင်းစဉ်ကိုပဲသူဖတ်ကြည့်လိုက်တယ်အဲ့ခေါင်းစဉ်ကိုဖတ်ပြီးတော့ပဲသူစိတ်ကူးနဲ့သူဆွဲလိုက်တယ်ဆိုလို့ရှိရင်အထဲထဲမှာတကယ် target ထားတဲ့စာတွေကိုသူမသိဘူးမသိတဲ့အခါကျလို့ရှိရင် design ကတစ်မျိုးထွက်လာတယ်အဲ့ဒီကမှာဒီ content ကိုတကယ်ဖတ်တဲ့ audience တယောက်ကဒါကိုမြင်သွားပြီဆိုလို့ရှိရင်စာနဲ့ပုံနဲ့ like ဖတ်ဖို့မရှိဘူးဆိုတော့သူသိသွားနိုင်တယ်သိသွားတဲ့အခါမှာကိုယ့်ပေါ်ကိုယုံကြည်မှုနည်းနည်း short စေနိုင်တယ်ပေါ့အဲ့ဒီအခါမှာဘာလို့ဖြစ်လဲဆိုတော့တကယ်ဝယ်မဲ့လူကနောက်မှဝယ်တော့မယ်ဆိုတာမျိုးတွေဖြစ်တတ်တယ်ဒါကလူရဲ့စိတ်ကအရန်ထူးဆန်းပါတယ်ဒီကြော်ညာစာတစ်ခုမြင်ပြီးတော့ပေါ့နော် customer service မကောင်းလို့ရှိလို့ရှင်လဲချက်ချင်းမဝယ်တော့တာမျိုးလဲဖြစ်တတ်တယ်လို့သူတို့ရဲ့စိတ်ကလုံလောက်တဲ့ပေါ့နော်သူတို့ပေးနိုင်တဲ့ tension မရှိလို့ရှင်လဲသူတို့ဘက်ကနေစိတ်ဝင်စားခြင်းမရှိပါဘူးဒါလူ10ယောက်မှာဟို3-4ယောက်ဆိုလို့ရှင်မသိတာပဲပဲ10ယောက်မှာ9ယောက်လောက်ဆိုလို့ရှင်တော့လုပ်ငန်းတစ်ထိကြိုက်လာနိုင်တယ်ပေါ့အဲ့ဒီအကြောင်းမို့ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုလို့ရှင်စာတစ်ပုဒ်ရေးပေါ်လို့ရှိလို့ရှင်လဲ graphic design နဲ့အများနဲ့တိုင်မြင်ရတယ်ဒီစာအတွက်ကိုဘယ်လိုပုံမျိုးဆွဲခြင်းလဲပေါ့ဒီစာအတွက်ကိုဘယ်လိုဗီဒီယိုမျိုးဖန်တီးခြင်းလဲဘယ်လို campaign တွေဖန်တီးခြင်းတာလဲပေါ့နော် post တင်တဲ့အခါမှာလည်းဟို carousel လိုမျိုးလုပ်ပြီးတော့အတွဲလိုက်လေးတင်ပါလားဒါမှမဟုတ်လို့ရှိလို့ရှိရင်လည်း instant article နဲ့တင်ပါလား website နဲ့မှတစ်ခါပြန်ညွှန်းပါလားပေါ့နော်အဲ့လိုမျိုးကြံကြံပေးရတယ်ပြီးလို့ရှိရင်ပုံဆွဲတဲ့အခါမှာလည်းဘယ်လိုပုံမျိုးတော့ဆွဲစီခြင်းပါလဲဆိုတာကို sample လေးတွေပြပေးတာမျိုးတွေမတူတဲ့ပုံစံမျိုးနဲ့ဆွဲအောင်လို့မိနာနေဟိုတွန်းအားပေးတာမျိုးတွေပေါ့နော်အများနဲ့တိုင်မြင်ရတယ်အများနဲ့ပူကက်ကက်နဲ့တိုင်တိုင်မြင်မြင်လုပ်ရတယ်ခင်ဗျဒီ agency အများစုမှာကြုံတွေ့နေရတဲ့ပြဿနာလည်းအဲ့ဒါပါပဲ copywriter တွေကဒီကြော်ညာစာကိုရေးလိုက်တယ်ရေးဖို့လို့ရှိလို့ရှိရင်ပို့လိုက်တယ်ခုနပြောသလိုပဲဒါပေမဲ့ graphic designer ကလည်းသူတရက်တရက်ဆွဲရတဲ့ပုံကလည်းမနေဘူးဆိုတော့သူကလည်းအလွယ်လေးပဲဆွဲပေးလိုက်တယ်မောက်ကက်လေးတွေအလွယ်သုံးပေးလိုက်တယ်အဲ့ဒီကမှပြဿနာတက်လာတာကဘယ်လိုလဲဆိုလို့ရှိရင် page ပိုင်ရှင်တွေကဒါတွေကိုမသိဘူးသူတို့ကတော့သူတို့ရောင်းဝတက်ဖို့လောက်ပဲသိတယ်ဒါပေမဲ့ခက်ကအဲ့လိုမျိုးလုပ်လိုက်တဲ့အခါမှာ engagement တွေကျပြီးတော့ရောင်းဝကလည်းထင်သလောက်မတက်လာဘူးဒီမျိုးဆိုတဲ့ပြဿနာတွေဖြစ်လာတတ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကစာတစ်ပုဒ်ရေးပြီးဆိုလို့ရှိရင်စာရေးခြင်းအတတ်ပညာတစ်ခုနဲ့ပြည့်စုံနေလို့မရဘူးတခြားနေပေမှာလည်း digital marketing မှာလည်းကျွန်တော်တို့နက်နက်ဆက်ဆက်ရှိရမယ် AD ပေါ့ကြော်ညာနဲ့ပတ်သက်ပြီးတော့လည်းကိုယ့်ဘက်ကနေဘယ်လိုကြော်ညာတွေကိုဖန်တီးလို့ရှိလို့ရှိရင်လူတွေရဲ့အာရုံစိုက်မှုကိုကောင်းကောင်းရနိုင်လဲဆိုတော့မှတ်သားရမယ်လေ့လာရမယ်ပေါ့နော်အဲ့လိုမျိုးလေ့လာတဲ့အခါမှာလည်းနိုင်ငံခြားကြော်ညာဒီဇိုင်းတွေကိုလည်းကျွန်တော်ပြပေးပါမယ်ခင်ဗျအဲ့တော့ကျွန်တော် copywriting မှာအဓိကလိုအပ်တာဘာလဲဆိုလို့ရှိရင် idea ပေါ့နော်ခုနပြောခဲ့သလိုပဲစမ်းစမ်းပြပြရှိတဲ့ idea မျိုးနဲ့ရေးရမယ်ဟိုတမယူကျပုံစံတွေခွဲထွက်တဲ့ idea မျိုးဆိုပိုကောင်းတာပေါ့ဒါတွေကိုချောင်းနိုင်ငံကြော်ညာတွေကြည့်လို့ရှိရင်ပို့ပြီးတော့သိတာစီတယ်ဥပမာပေါ့နော်ဒီဟိုဟာ green shin နဲ့ပေါ့ငုံစည်းပြကြော်ညာတာကိုစက်တုံဖြူထဲမှာမှစက်တုံဖြူဥထဲမှာမှလေမော်တီးလေးနှလုံးပေါ့နော်လေမော်တီးအမွာလေးနှစ်ခုကိုကောက်ထည့်လိုက်တာမျိုးတွေပေါ့အဲ့လိုကြော်ညာတွေကကျွန်တော်နိုင်ငံမှာသူလက်မခံဘူးဘာလို့လက်မခံဘူးလဲဆိုလို့ကြည့်လို့ချင်းသူတို့မှာအဲ့လိုအမြင်မျိုးမရှိဘူးပေါ့နော်အဲ့ဒီကြော်ညာတွေကနိုင်ငံခြားမှာသူတော်တော်ပေါက်တဲ့ကြော်ညာတွေပေါ့အတိတ်တွေကကြောဘာလို့လဲစက်တုံဖြူဆိုတာနန်တယ်ပေါ့စားလိုက်ပြီဆိုလို့ချင်းနန်တယ်ဒါပေမဲ့ဒီဆေးပြကတော့စက်တုံဖြူစားလို့ရှိလို့ချင်းတော့မှဒီငုံဆေးပြဝင်လိုက်လို့ချင်းလေမော်နဲ့လေထွက်နေမယ်ဆိုတော့လေမော်သီးနဲ့လောက်ထားရဆိုတော့ပေါ်လွင်အောင်သူပြထားတာအဲ့လိုပုံစံမျိုးပေါ့အဲ့လိုကြော်ညာ idea မျိုးတွေကျွန်တော်တို့ဘက်ကနေပြီးအစ်စ်တွေပေါ့နော်တာမန်ပုံစံကနေခွဲထွက်သွားတဲ့ပုံစံမျိုးကိုကျွန်တော်ကလှုပ်ဆောင်ရမယ် idea ပေါ့နော်အရေးကြီးတယ်ပြီးလို့ရှိရင် brand ပေါ့ brand ရဲ့အကြောင်းလည်းကောင်းကောင်းသိဖို့လိုတယ်ဘယ်လို brand တစ်ခုဘယ်လိုပေါက်ပွားလာတာလဲကိုယ့်ရဲ့ brand ဘယ်လိုမွေးဖွားမှာလဲပေါ့နော်ပထမဆုံး brand လို့ပြောလိုက်ပြီဆိုကျွန်တော်တို့ဘာရှိရမလဲ logo ရှိရမယ်အဲ့ logo မှာမှအဲ့ logo ဘာကြောင့်ဆွဲရလဲဆိုသတ်မှတ်ချက်ရှိရမယ်စံသတ်မှတ်ချက်ရှိရမယ်ပြီးလို့ရှိရင် slogan ပေါ့slogan ဆိုတော့ကျွန်တော်တို့သတ်မှတ်တဲ့အချက်လက်တစ်ခုစာသားတစ်ခုပေါ့ content တစ်ခုပေါ့နော်အဲ့ဒါလေးရှိရမယ်အဲ့ဒါတွေရှိမှကျွန်တော် brand တစ်ခုရဲ့အခြေခံမူချမ်းတွေနဲ့ပြည့်စုံတယ်လို့ပြောလို့ရမယ်အဲ့တော့အဲ့ brand ကိုသိရမယ်အဲ့ brand ဘယ်လိုမွေးဖွားလာလဲဘယ်လိုပေါ်ပေါက်လာလဲဘယ်လိုမျိုးအရာတွေကိုပေးစွမ်းနိုင်မှာလဲဘယ်လောက်ထိ brand က stronger ဖြစ်လဲပေါ့နော်ဒါတွေကိုသိရမယ်ပြီးလို့ရှိရင် brand research တွေမနေ့ကရှင်းပြခဲ့သလိုပဲ
competitor research တွေကိုတေချာလုပ်ရမယ်ပြီးလို့ရှိရင်မတူတဲ့ပုံစံမျိုးတွေနဲ့အခုန idea နဲ့ပေါင်းစပ်ပြီးတော့ကျွန်တော်ရေးရမယ်ပြီးလို့ရှိရင်အတွေးမြင်အသစ်တွေအားလုံးကိုဆွဲဆောင်မှုရှိရှိနဲ့ကျွန်တော်ရေးရမယ် ideology ပေါ့နော်အဲ့ဒါကိုကောင်းကောင်းမွန်မွန်အသုံးချတတ်ရမယ်ကျွန်တော်ပထမဦးဆုံးပေါ့အဲ့ brand နဲ့ပတ်သက်လို့ပြောချင်တာကကျွန်တော် story နဲ့ပတ်သက်ပြီးတော့လည်းကျွန်တော်နည်းနည်းရှင်းပြချင်ပါတယ်လူတွေကကျွန်တော်ပုံမြင်နေဆိုအရင်စိတ်ဝင်စားကြတယ်ပေါ့နော် story telling ပေါ့ပုံမြင်နေဆိုအရင်စိတ်ဝင်စားကြတယ် brand story ဆိုတဲ့အဲ့လိုပဲသူတို့ကသူများရဲ့ဖြစ်စဉ်အကြောင်းတွေကိုပြောပြတဲ့အခါမှာကျွန်တော်တို့ကစိတ်ဝင်စားတယ်ဥပမာပေါ့ကျွန်တော်ဘိုးကျုံဆန်းအကြောင်းဆိုတော့ကျွန်တော်စိတ်ဝင်စားတယ်ဘာကြောင့်လဲဆိုလို့ရှိရင်သူ့ရဲ့ brand ကောင်းခဲ့တာကိုသူ့ကိုကျွန်တော်စိတ်ဝင်စားတယ်သူ့ရဲ့တမိုင်းနောက်ခံအကြောင်းဆိုလို့ရှိရင်နားထောင်လို့ကောင်းတယ်အဲ့လိုမျိုးပဲ brand တစ်ခုမွေးဖွားတဲ့အခါမှာလည်းကျွန်တော်တို့ရဲ့ character တွေက strong ဖြစ်နေဖို့လိုတယ်ပေါ့နော်အဆိုလိုချင်တာကတော့ကျွန်တော်တို့ဥပမာဉာဏ်စာတုတ်ပီဆိုတဲ့ကာတွန်းစာအုပ်တွေအားလုံးဖတ်ဖို့ပါလိမ့်မယ်ကျွန်တော်တို့လည်းရမ်းကြိုက်တယ်ပေါ့နော်ကျွန်တော်အခုချိန်ထိဖတ်တယ်ဉာဏ်စာတုတ်ပီတို့ဒေါက်တာစိတ်ဖွားတို့ပေါ့နော်ဆရာကြီးမင်းသိန်းခါရဲ့စာပလင်းနှင်းမောင်တို့ဆိုတော့ဝိတုတွေဆိုတော့ကျွန်တော်တို့အိမ်မှာတို့အများကြီးပဲကျွန်တော်အဲ့ဒါကိုဝယ်ပြီးစုတာပေါ့ဒါဆိုလို့ရှိရင်ဒီကောင်ဇက်ကောင်တွေကအပြင်မှာတကယ်မရှိဘူးဒီဉာဏ်စာတုတ်ပီတို့ပါလို့ဆိုတာတကယ်မရှိဘူးဘိုက်ကလေးတို့ပါလို့ဆိုတာအားလုံးကကြားဖို့တယ်ဒါပေမဲ့တကယ်မရှိဘူးဘိုက်ကလေးဆိုတာဆရာဆွေမင်းတနုပြရဲ့ဒီတောက်တူမရခိုင်းတယ်သူတပည့်ပေါ့နော်သူတပည့်ဘိုက်ကပုံနေဘိုက်ကလေးလိုနာမည်ပေးထားတယ်အဲ့လိုပဲတကြီးပါစီလိုပေါ့ဆိုတော့သူ့ဦးလေးကြီးအဲ့ဒါသူ့ရဲ့အမျိုးစုတွေအားလုံးပဲသူကဇက်အိမ်တည်ထားတာအဲ့ character တွေပဲအားလုံးကအပြင်မှာတကယ်မရှိဘူးကြုံတိုင်းရွာဆိုလည်းတကယ်မရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကငငယ်လေးကဒီ brand နဲ့ရင်းနှီးလာတယ်ဒီ story တစ်ခုလုံးကျွန်တော်တို့ရင်ထဲမှာအိမ်အောင်နေတယ်ဒါပေမဲ့ကျွန်တော်တို့အသက်ကြီးလာတဲ့အခါမှာဒါတကယ်မရှိဘူးဆိုတော့ကျွန်တော်သိလိုက်ရတယ်ပေါ့နော်ဒါပေမဲ့အဲ့လိုတကယ်ရှိတယ်ထင်လောင်သူတို့လုပ်ခဲ့တယ်ဆိုတော့သူတို့ရဲ့အရေးချင်းပဲဒါကဘာကြောင့်လဲဆိုတော့သူတို့ character တွေကပို့ပို့ပဲပဲမဟုတ်ဘူးအရန် strong ဖြစ်တယ်တိကျအချိန်ယူပြီးတိစောက်ထားတယ်ဆိုတာသိတာတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီတကယ်မရှိတဲ့စိတ်ကူးရင်ဇလန်းတွေကိုတော့ကျွန်တော်တကယ်ရှိရထင်ခဲ့ရတယ်အဲ့လိုပဲစောက်တော့ဖတ်ပြီဆိုလို့ရှိရင်စနေမောင်တို့ပါလို့ပေါ့နော်ဒီဆိုင်မင်းတွေကစနေမောင်တို့ပါလို့သူစာပလင်းနဲ့မောင်တို့ဆိုလို့ရှိရင်သူရဲ့ဇက်အောင် character တွေကအရန် strong ဖြစ်တယ်ဘလို့ဖြစ်လဲဆိုလို့ရှိရင်ဒီလူတယောက်ကအပြင်မှာတကယ်ရှိခဲ့လားကိုလူနီခိကဒီစာပလင်းနဲ့မောင်ဆိုတကယ်များရှိခဲ့လားဆိုအထူးကြီးဝင်လာတယ်အမှန်တော့တကယ်မရှိဘူးလူဆိုးကြီးမိုးသီးဆိုလည်းတကယ်မရှိဘူးတစ်တာဆိုလည်းတကယ်မရှိဘူးเนาะဒါကျွန်တော်အခုပြောပြနေတဲ့ဒီဘိုင်နင်းတက်ပြီးပြောနေတဲ့လူတွေအားလုံးတော့ဒီဆိုင်မင်းသင်္ကာရဲ့ဝိထုတော်တော်များများကိုဖတ်ပူးတဲ့လူတွေဆိုလို့ရှိရင်တော့သိပါလိမ့်မယ်ကျွန်တော်တို့ကတကယ်မရှိတဲ့ဇက်ကောင်တို့တကယ်ရှိလို့ထင်တာကြတယ်ဒါပေမဲ့ကျွန်တော်တို့အသက်ကြီးလာလို့ပြီးလိုက်တဲ့အခါမှာဒါတွေအားလုံးကစိတ်ကူးရင်ဇလန်းတွေပဲဖတ်လို့ကောင်းရေးရတယ်ဒါပေမဲ့စာရေးသူရဲ့စေတနာအရပေါ့နော်သူရဲ့ story တွေကိုကောင်းကောင်းဆွဲခေါ်လာနိုင်တယ်တကယ်မရှိတဲ့ဟာတွေအားလုံးကိုတကယ်ရှိတဲ့အရာတွေဖြစ်ကျွန်တော်တို့အမြဲတမ်းအမှတ်ရနေအောင်သူတို့လုပ်နိုင်ကြတယ်ပေါ့နော်ဒါကဘာကြောင့်လဲဆိုလို့ရှိရင်သူတို့လုပ်တဲ့အလုပ်ပေါ်မှာစေတနာထားလာတယ်ပြီးလို့ရှိရင်သူတို့ရဲ့တန်ဖိုးကိုလုံးဝမကြွအောင်ပေါ့နော်သူတို့ရဲ့ brand story ကိုကောင်းကောင်းထိန်းလာနိုင်တယ်အဲ့လိုပြောလို့ရတယ်ခင်ဗျအဲ့လိုပဲနိုင်ငံခြား comic တွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ DC တို့ Marvel တို့ဆိုလည်းအခုမှပေါ်ပေါက်လာတာမဟုတ်ဘူးဟိုလွန်ခဲ့တဲ့နှစ်ပေါင်းကျွန်တော်တို့80 80 90လောက်တည်းရှိခဲ့တဲ့အရာတွေ comic အနေနဲ့တရှိခဲ့တဲ့အရာတွေအခုမှပေါ်ပေါက်လာတဲ့ဟာတွေမဟုတ်ဘူးသူတို့ရဲ့ဟာတွေအားလုံးအခုထက်ထိဆွဲခေါ်လာတာပေါ့နော်ဒါတွေကသူအားလုံးက idea တွေကွန်ပျူတာတွေဒီလိုဇက်ကောင်တစ်ခုပေါ်လာဖို့အရင်စဉ်းစားရတယ်ပြီးတဲ့အခါမှာပေါင်းဆက်ပြီးတော့ပေါ့နော်အကောင်းဆုံးဖြစ်တဲ့အခြေအနေတစ်ခုတည်းအောင်သူက story တစ်ခုခေါ်ချောင်းလာတယ်အဲ့ဒီကမှာသူရဲ့ story ကနားထောင်လိုက်ရတဲ့သူတွေအခုခြေနဲ့အာရုံဖြစ်စေတယ်ပေါ့နော်ပြီးလို့ရှိလို့ချင်းရင်ထဲမှာကိန်းအောင်သွားတယ်ကျွန်တော်တို့အခုဆိုလို့ချင်းနေရာစာတုတ်ပြီဆိုလို့ရှိလို့ချင်းနောက်ပေါက်တွေလည်းတော်များသိတယ်အရင်တော့လည်းတုတ်ပြီလို့ပြောလိုက်ဆိုအားလုံးသိတယ်ပေါ့နော်အဲ့လိုပဲတုတ်ပြီနဲ့တပါးတယ်မသိမြင်ဆိုတော့အားလုံးသိတယ်ဘာလို့ဆိုတော့သူတို့ရဲ့ character တွေရောဟိုဘောရန်ကအရန်ကောင်းနေလို့ပေါ့ဒါတကယ်မရှိတဲ့အရာတွေအားလုံးကိုသူရဲ့ story ကနေဆွဲခေါ်လာတဲ့ဟာကိုကျွန်တော်ကြုံလို့ပြောပြတာဖြစ်ပါတယ်ခင်ဗျအဲ့မှာကျွန်တော်တို့ copywriting ကြော်ညာတာရေးပြီဆိုလို့ချင်းချိုးရတော့ပေါ့နော်ဒီအဓိကအချက်တွေကိုမသိကြဘူးပေါ့ဥပမာပြောချင်တာကျွန်တော်ကဥပမာ store ကပစ္စည်းကပြတ်တော့မယ် store ပြတ်ခံနေပြီကျွန်တော်တို့အခုရောင်းချင်တာက legend store တွေကိုရောင်းချင်တယ်ပေါ့legend store တွေကိုရောင်းချင်တာမှဒီ legend store ကအခု450ရှိတယ်ဆိုလို့ရှိရင်အဲ့450မှာအဲ့450ကိုဘယ်နည်းအတွင်းဝယ်လို့ရှိလို့ရှိရင်ဘာတွေပေးမယ်ဆိုတာမျိုးနဲ့မလုံးပေးတာပေါ့ incentive လို့ခေါ်တယ် marketing မှာမလုံးပေးပြီးရောင်းတဲ့ပုံစံမျိုးနဲ့ရောင်းချတဲ့ပညာရက်လေဒါကလည်း copywriter တွေအနေနဲ့သိထားတဲ့အရာတစ်ခုဖြစ်တယ်ပေါ့နော်ဒီမှာဆိုလို့ချင်းကျွန်တော် copywriting တစ်ပုဒ်ကျွန်တော်စိုင်းပြီးရေးကြည့်ထားတယ်အရင်တော့ရေးခဲ့တာပေါ့နော်ရင်ခုံးစရာဒီအထူးစုမဲပေါင်းများဆိုရင် Sweet and Smile ရဲ့မိုးရသည်အထူး promotion ဒါကဒီလိုလာမှာမိုးရသည်မှာသူကမိုးရသည်ပေါ့ယာတီစာကုန်းတက်လို့လည်းပြောလို့ရတယ်မိုးရသည်ကိုခူလုံးလုပ်ပြီးတော့မလုပ်လိုက်တာလဲ promotion ပြလိုက်တာအမှန်မှန်တော့ဒီအချုပ်ဆက်တွေရောင်းတာကဘာလဲဆိုမိုးရသည်မှမဟုတ်ဘူးညရာသည်လည်းရောင်းလို့ရတယ်စောင်းရသည်လည်းရောင်းလို့ရတယ်ဒါယာတီပေါ်လိုက်ပြီးတော့သူက promotion ပေးလိုက်တာအဲ့တော့ကြောင့်ခေါင်းစဉ်ဖတ်ဖို့လို့ရှိရင်ကျွန်တော် Facebook မှာ post တင်လိုက်တဲ့အခါမှာခေါင်းစဉ်နဲ့အောက်ကတစ်ကြောင်းတစ်ကြောင်းလိုပဲမြင်ရမှာ
အောက်ကစာပိုက်ကြီးတစ်ပိုက်လုံးမြင်ရမှာမဟုတ်ဘူး Seymour ဆိုတဲ့ button လေးကိုကျွန်တော်တို့ကနှိပ်မှအောက်ကိုဆက်မြင်ရမှာအဲ့ဒီကကြောကျွန်တော်ကခေါင်းစဉ်မှာထိထိမိဖြစ်ဖို့လိုတယ်ရင်ကုန်ကြီးအထူးစုမဲ့ပေါင်းများစွာနဲ့ Student Smart ရဲ့မူရသည့်အထူး promotion ဆိုလို့ရှိရင်အောက်ကဟာကိုကျွန်တော်တို့ကဘာလဲဆိုတော့သိကြအောင်ဘာတွေပေးမှာလဲခေါင်းစဉ်မှာကိုက်ညီသွားပြီဟုတ်ပြီအထူးစုတွေပါရမယ်မူရသည့်အထူး promotion နဲ့ဖြစ်တဲ့ဆိုအထူးစုဆိုကြရသူကစဖတ်မဲ့လူက10ယောက်မှာ9ယောက်လောက်ကတော့တေချာဖို့ဒီစာကိုဖတ်တော့မယ်ဘာကြောင့်လဲဆိုတော့အထူးစုဆိုရလူရဲ့မလုံးပေါ့နော်လူရဲ့စိတ်ကိုဆွဲဆောင်လိုက်တာပေါ့ promotion နဲ့ဆွဲဆောင်လိုက်တယ်ပြီးတော့အထူးစုမဲမောင်းများစွာပေါ့အထူးစုတော့မှသူကအများကြီးပေးမယ်အဲ့တော့ကြောင့်အောက်ကိုသူကဆက်ဖတ်တော့မယ်အဲ့အတွက်ကြောင့်သူအောက်ကိုဖတ်တဲ့ကဘာတွေပေးမှာလဲအချုပ်ဆက်တစ်လုံးဝယ်လိုက်တာနဲ့ U ဆက်ဓာတ်ဆက်ပေါ့နော်ဒီတင်ဆက်အသုံးမျိုးတွေတစ်ခုခုတစ်လုံးကြိုက်တဲ့တစ်လုံးဝယ်ချီဖြုတ်တန်နေအချီလုံးနေပြီးလို့ရှိရင်စာအုပ်တွေပေါ့နော်အဲ့ဒါတွေသူကပေးမယ်လို့ပညာလိုက်တယ်အဲ့ကမှာတာမန်သူတို့ page မှာတင်ပြခုနတပုတ်ပေါ့အချုပ်ဆက် U တာမန်ရောက်လာတဲ့ဒီလိုမျိုးခေါင်းစဉ်တစ်ခုကြောင့်ပေါက်သွားတာနဲ့boosting $10ချင်းတူလို့ရှိအောင်မှာ engagement အများကြီးကွာသွားတာတွေpay message တွေကိုဝင်လာတဲ့ lead တွေအများကြီးကွာသွားတာတွေကစကားပြောတယ်ပေါ့နော်ဒါကတော့စာအရေးသားပုံမူတည်စကားပြောတာဖြစ်ပါတယ်ဒီလိုပုံနိုင်မျိုးဆိုလို့ရှိရင်သူကပုံနေနဲ့တွဲတင်ရမှာပေါ့အချုပ်ဆက်ပုံနေနဲ့အချုပ်ဆက်ပုံနေအောက်မှာလည်း description တွေရှိတယ်ဒီဆက်ကတော့ဘာအနည်းစားပါဥပမာပေါ့ကျွန်တော်တို့ဘာဆက်တွေလဲအချုပ်ဆက်ပါဆိုလို့ရှိရင်အများကြီးရှိရယ်danger go တို့ပြီးလို့ရှိရင်Jumano တို့ပေါ့နော်အဲ့လိုမျိုးအချုပ်ဆက် brother တို့ပေါ့ brother အချုပ်ဆက်ပေါ့နော်အဲ့လိုမျိုးနာမည်ကြီးကမ္ဘာနာမည်ကြီးအချုပ်ဆက်တွေ brother ဆိုဂျပန်တို့ကထုတ်တာဆက်တွေအဲ့လိုဆက်တွေအောက်မှာ description လေးရေးပြဒီဆက်ကတော့0မလောက်ပါဒီတရက်နေ့ကနေ10ရက်နေ့တွင်ဝင်လို့ရှိရင်တော့ဒီလက်ဆောင်လေးရမှာအချုပ်ဆက်နဲ့ပတ်သက်တဲ့ပတ်တန်ဆွဲနည်းစာအုပ်50အဲ့50ပထမအဆုံးဝယ်တဲ့သူ50ပဲပေးမှလို့ထပ်ရေးထားတယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ပထမအဆုံးဝယ်တဲ့သူအယောက်50ထဲမှာကိုကပါကျင်သွားတယ်ဒီအချုပ်လုံးလဲရမယ်ဒီလောက်လက်ဆောင်တွေအများကြီးရတဲ့ချိန်ဒီရှာပပဒီပတ်တန်ဆွဲနည်းစာအုပ်တော့ပါငါတို့ရတော့မယ်ဆိုစိတ်ကဝင်သွားတယ်ပေါ့နော် Orient ရဲ့စိတ်ထဲမှာပထမဆုံးသူကအုပ်100မပေးဘူးအုပ်50ပေးမယ်ပထမဆုံးဝယ်တဲ့သူအယောက်50အတွက်ဆိုတော့အဲ့အယောက်50ထဲမှာငါပါမလားဆိုစိတ်နဲ့ဝယ်ခြင်းစိတ်ပေါက်လာတယ်ပေါ့နော်အဲ့ဒါကကြောင့်ဒီကြောညာစာကိုအနှစ်သာရပြပြနဲ့ရေးတဲ့ပုံစံပါခင်ဗျဒါတော့ကြောညာရေးတဲ့အခါမှာခေါင်းစဉ်ရဲ့အရေးကြီးပုံနဲ့ခေါင်းစဉ်နဲ့အောက်မှာဆက်တဲ့စာအရေးကြီးပုံကိုကျွန်တော်တို့ကရှင်းပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကြော်ညာသာရေးတဲ့ပုံစံမှာကျွန်တော်တို့ခေါင်းစဉ်တွေကအရေးကြီးတယ်အခုနကကျွန်တော်ပြောခဲ့တယ်လို့ပဲပေါ့နော်တော့အဲ့မှာခေါင်းစဉ်တွေကအများကြီးခွဲလိုက်လို့ရှိရင်တော့အခု450လောက်ရှိတယ်ဗျအဲ့ဒီကကျွန်တော်ချုပ်ထားတယ်တကယ်အဓိကသိရမယ့်ခေါင်းစဉ်တွေကျွန်တော်ချုပ်ပေးထားပါတယ် Killer Hotline လို့ခေါ်တယ် Killer Hotline ဆိုတာဘာလဲဆိုတော့ခေါင်းစဉ်နဲ့အောက်ထဲမှာပါမယ်စာကူမှာပါမယ်ပေါ့နော်ဒီအကြောင်းအရာတွေနဲ့ကဆက်မှုရှိရမယ်တစ်ခုနဲ့တစ်ခုကသင်ကြံထားလို့မရဘူးပြီးလို့ရှိရင်လက်လက်ဆိုပဲဖြစ်နေလို့မရတယ်ဟာလိုင်းမျိုးပြောတာအခုနခုနမျိုးဆိုကေလာဟာလိုင်းစားမှာပါတယ်ဒါကြောင့်လဲဆိုတော့ပေါ်မှာလဲသူကခေါင်းစဉ်ကအထူးစုတွေပါတယ်အထူးစုမှာအထူးစုမဲပေါင်းများစွာအောက်မှာလဲတကယ်နဲ့အထူးစုမဲပေါင်းများစွာပါတယ်ဒီထဲမှာသူက highlight တစ်ခုလုပ်ခဲ့ဘာလဲဆိုတော့ pattern ဆွဲနည်းစာအုပ်တကယ်ရှားတဲ့စာအုပ်တစ်ခုကိုအုပ်50ပေးထားတယ်အဲ့အုပ်50ကိုလည်းအယောက်50အတွက်ပဲသူပေးမယ်အဲ့အယောက်50ကလည်းပထမဆုံးဝယ်တဲ့သူအယောက်50ဖြစ်ရမယ်အဲ့လိုမျိုးပေါ့အပေါ်ခေါင်းစဉ်နဲ့အောက်ကစာနဲ့ကကိုက်ညီမှုရှိနေရမယ်Killer Hotline ပေါ့နော်ပြီးလို့ရှိရင်ကိုနဲ့နေရေးတဲ့အခါမှာခေါင်းတင်တွေကိုကျွန်တော်ကခွက်ပြနဲ့စဉ်းစားပြဖြစ်အောင်စဉ်းစားတတ်ရမယ်ဥပမာကျွန်တော်ရွှေဆိုင်ပိတ်အတွက်ရေးပြီဆိုလို့ရွှေရဲ့အရန်ဈေးကျနေတာပေါ့နော်ရွှေရဲ့အရန်ဈေးကျသွားတဲ့အချိန်ကာလတစ်ခုပေါ့အဲ့ဒီအချိန်ကာလတစ်ခုမှာကျွန်တော်တို့ကရွှေဆိုင်မှာပေါ့ကျွန်တော်တို့ကအဲ့ရွှေကိုရောင်းခြင်းတယ်အဲ့ရွှေရောလော့ကတ်ပဲဖြစ်ပေါ့နော်ကျွန်တော်တို့ဒီဆွဲကြိုးပဲဖြစ်ပြီးလို့ရှိရင်လက်စွပ်ပဲဖြစ်တစ်ခုခုရောင်းခြင်းတယ်ဒါပေမဲ့ဈေးကလည်းကျနေတယ်အဲ့တော့ကျွန်တော်ခေါင်းတင်ဘလို့ရေးကြည့်မလဲဆိုလို့ရှိရင်ရန်တာမန်ပေါ့နော်ပြိုမေတို့အတွက်ရန်လာရဲ့ live ဖတ်တဲ့နန်းဆန်နဲ့ပြိုမေတို့အတွက်လောကက်လက်လာလေးကိုဘာလို့ပေါ့အဲ့လိုမျိုးရေးတဲ့ပုံစံမျိုးနဲ့ကျွန်တော်ဆိုလို့ရှိရင်တော့အဲ့လိုမရေးဘဲနဲ့ဒီလိုရေးမယ်ဘယ်လိုရေးမလဲဆိုလို့ရှိရင်လူတိုင်းရွှေဝတ်နိုင်ပြီလားဆိုတော့ခေါင်းစဉ်နဲ့ပေါ့နော်လူတိုင်းရွှေဝတ်နိုင်ပါပြီဆိုတာမျိုးပေါ့ဟုတ်ပါတယ်အမှန်တကယ်လည်းလူတိုင်းရွှေဝတ်နိုင်ပါပဲအခုခေတ်မှာစင်းရဲချမ်းသာမရွေးရွှေဝတ်နိုင်တဲ့အနေအထားတစ်ခုရောက်လာပါပြီရွှေစည်းကတော့ဘယ်လောက်ပဲရှိပါတော့တယ်အရင်တော့ဒီလောကက်လေးကဘယ်လောက်ရှိခဲ့တာပါအခုအချိန်မှာတော့ဘယ်လောက်ပဲရှိပါတော့တယ်ဒါကြောင့်လူတိုင်းရွှေဝတ်နိုင်ပြီလို့ပြောတာမှားရွေးတဲ့ user တစ်ခုတော့မဟုတ်ပါဘူးအဲ့လိုမျိုးနဲ့ကျွန်တော်ပြန်ဖြေရှင်းပါပေါ့အဲ့ဒီခါကျလို့ရှိလို့ချင်းခေါင်းစဉ်မှာမြင်လိုက်တဲ့အတွက်ကြောင့်အောက်ကစာအုပ်တော့လူတွေတော်တော်များများ10ယောက်မှာ6ယောက်လောက်ကတော့အနည်းဆုံးဖတ်မှာပဲအဲ့လိုမျိုးပေါ့ဒါတွေက Killer Hotline တွေဖြစ်တယ်storytelling ကကြတော့အခုနကကျွန်တော်ပြောခဲ့သလိုပဲကျွန်တော်တို့က brand ရဲ့ story ကိုပေါ့နော်ကောင်းကောင်းကြီးအသုံးချရမယ်ပြောပြရမယ်ပြန်ပြောရမယ်လူတွေကိုပြောတဲ့အခါမှာလည်းပြောတဲ့အချိန်မှန်းရမယ်နေရာမှန်းရမယ်ပြီးလို့ရှိရင်ကိုယ့်ရဲ့ story မှာပေါ်ပဲစကလုံးတွေသုံးတာမျိုးတွေပြီးလို့ရှိရင်လူတွေက
ဖတ်ပြီးတော့ engagement ကောင်းပြီးတော့ပြီးသွားတာနဲ့မဝယ်တော့ဘဲနဲ့ပြန်ထွက်သွားမယ် content မျိုးတွေကိုကျွန်တော်ရှောင်ကျင်ရမယ်ဆိုလိုချင်တာကတော့တချို့တွေကကြတော့ဘယ်လိုမျိုးဟိုဖြစ်ကြလဲဆိုတော့ဗောနော်တချို့တွေကျွန်တော်ဟို page နာမည်တော့ကျွန်တော်မပြောတော့ဘူးpage နာမည်တော့ကျွန်တော်မပြောတော့ဘူးဟုတ်ကဲ့ page နာမည်တော့ကျွန်တော်မပြောတော့ပါဘူးဟိုဒီအပေါ်လို့အမောက်လည်းတွေ့ဘူးမှာပါဘာတွေလဲဆိုတော့လေဒီဗမာနိုင်ငံမှာကြော်ညာရရှိရဲကျွန်တော်အဲ့ဒါလေးစေ့တာမိတာမသိဘူးအလုံးနှလုံးနဲ့အချောင်းတစ်ချောင်းနဲ့ပြီးသွားမယ့်ကိစ္စမျိုးဆိုပြီးတော့ကြော်ညာရည်လေအဲ့လိုမျိုးဗျာကြော်ညာရည်ရှိရလေ copyright ပုံဝင်နဲ့ကြော်ညာတာလေဟိုစလိတ်ကြော်ညာတာဟိုအလုံးနှလုံးအချောင်းချောင်းနဲ့ပြီးသွားမယ့်ကိစ္စမျိုးဆိုတော့ဒါသူတို့ရဲ့ကြော်ညာတွေက engagement တော့ကောင်းသွားနိုင်တယ်လူတွေကဟို react တွေအများကြီးဝိုင်းပေးသွားနိုင်တယ်ဒါပေမဲ့ကျွန်တော်တို့အမြင်မှာဆိုလို့ရှိရင်ကျွန်တော်တို့လူမျိုးအယောက်1000ရှိရဆိုလို့ရှိရင်အဲ့ကြော်ညာကိုကျွန်တော်တို့ကလုံးဝ neglect မကြည့်လည်းမကြည့်ဘူးဘာမှလည်းမပေးဘူးဘာကြောင့်ဆိုဒါအတပုံစံဖြစ်နေတယ်ပြီးတော့ကျွန်တော်တို့စီးလွတ်ပေါင်းလို့မဖြစ်ဘူးပေါ့ဗျာဒီထဲမှာကျွန်တော်တို့ adapt လို့ခေါ်တဲ့ကျွန်တော်တို့အရွေးရောက်ပြီးတဲ့သူတွေပိုင်ပါမယ်ဒီပုံမြင်တဲ့လူတွေက19နှစ်15နှစ်တွေပိုင်ပါမယ်ဒါတွေကမလုံးတင်တဲ့ဟာတွေပေါ့နော်ပြီးလို့ရှိရင်တွားတိုက်စီကြော်ညာဘူးလေအဲ့လိုမျိုးတော်တော်လေးကိုပေါ့နော်စီးလွတ်ဝါလို့ကြော်ညာထားတဲ့ဟာတွေရှိတယ်ပြီးလို့ရှိရင် T ပေါ့နော်ဟို T ကြော်ညာတာတွေပေါ့ထိုးတာထိုးလို့ပါလို့ပေါ့နော်အဲ့လိုမျိုးကြော်ညာတွေအများကြီးကြုံမှာပါဟိုတွေ့လက်တွေ့မှာပါကျွန်တော်ဒီမှာမပြတော့ဆိုတာပြလို့ဟိုတိတ်မကောင်းဘူးပေါ့ပြလို့တိတ်မကောင်းပြီးတော့တခြားသူတို့တွေကိုလည်းထိခိုက်သွားမှာဆိုလို့ကျွန်တော်ဒီမှာဒီ slide တွေမှာကျွန်တော်အဲ့ပုံတွေမထည့်တော့တာညီမှုမှာပါတစ်ခေါက်နာမည်ကြီးလာသေးတယ်2019ဒီဇင်ဘာလလောက်မှာအဲ့ကြော်ညာတွေအစုလိုက်နာမည်ကြီးလာတယ်ဘယ်လိုလဲဆိုဟိုတော်တော်လေးဆိုးဆိုးရွားတွေပေါ့နော် engagement တက်စေခြင်းနဲ့ဆိုရရွယ်ချက်လေးတစ်ခုတွေနဲ့ကြော်ညာတွေကိုဖန်တီးကြတာပေါ့ညီမှုပါလိမ့်မယ်အကိုတို့ကျွန်တော်အခုပြောတာမျိုးလုံးနဲ့မြင်မြင်မှမြင်လိမ့်မယ်ဒါပေမဲ့အဲ့ဒါတော့ကောင်းကောင်းမြင်မှုလို့ကျွန်တော်ထင်တယ်အဲ့လိုမျိုးပေါ့ကျွန်တော်တို့အဲ့ကကြတော့ဗာလဲဆို active လို့ခေါ်တဲ့ကျင့်ဝတ်ကိုကျွန်တော်နားလည်ရမယ် copywriting ပဲဖြစ်ဖြစ် content writing ပဲဖြစ်ဖြစ်ဘယ်နေပင်မှာပဲလို့ active ကိုကျွန်တော်တို့ကောင်းကောင်းနားလည်ရမယ်ကျင့်ဝတ်ပေါ့နော်ကျင့်ဝတ်ရှိရမယ်ဟို brand တစ်ခုပေါက်ဖို့အတွက်ကိုကျွန်တော်တို့ခုလုံးလုပ်ပြီးတော့တစ်ခုခုချနေပြီးတော့သွားတာမျိုးတွေပြီးလို့ရှိရင်ကို brand ပေါက်ဖို့အတွက်ကိုခုနကကျွန်တော်ပြောလို့ကြော်ညာတဲ့ဖန်တီးရမျိုးလို့ကျွန်တော်တို့ရှောင်ကျင်ရမယ်အဲ့လိုရှောင်ကျင်မှသာလဲကျွန်တော်တို့ brand ကရေရှည်ခိုင်ခန့်မှာပေါ့မဟုတ်လို့ရှိလို့ရှိရင်ဘာဖြစ်နေမလဲဆိုလို့ရှိရင် brand မခိုင်ခန့်တဲ့ပြင်ခဏလေးနဲ့ကျွန်တော်တို့ competitor တွေကြားထဲမှာပြိုလဲသွားနိုင်မယ်အဲ့လိုချို့တွေကကျွန်တော်ရောင်းချင်တာတစ်ခုပဲတည်တယ်ဘာဖြစ်ဖြစ်အကုန်ပေးလုပ်ထားတယ်ပေါ့နော်အတင်းတစ်ခုလုံးအပ်ထားတယ်ကြိုက်တာလုပ်လို့ရတယ် page ကိုသူတို့ရောင်းနေရပြီးတော့ဒါပေမဲ့ရောင်းရတယ်ဆိုတာအချိန်ကာလတစ်ခုရှိတယ်အများတန်းရောင်းနေရမှာမဟုတ်ဘူးအများတန်းရောင်းနေရကျွန်တော်ခဏပြောဆိုတော့တနိုင်ငံလုံးတစ်ထေးဖြစ်ပုံအဲ့အတွက်ကြောင့်အချိန်မို့တစ်ချိန်တော့ထိသွားမှာပဲထိသွားတဲ့အခါကျလို့ရှိရင်ထိရချင်းအတူတူပြိုလဲပုံချင်းကွာချားသွားမှာဆိုတော့လုံးဝလည်းမထူးဘူးပြိုလဲသွားတာမျိုးတွေအဲ့လိုမျိုးဖြစ်သွားတတ်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဘာလုပ်ဖို့လိုလဲ brand ပေါ်မှာတစ္ဆာစောင့်တည်ဖို့လိုတယ်ပြီးလို့ရှိရင် ethics ရှိဖို့လိုတယ်ဟုတ်ပြီကျွန်တော် copywriting အကြောင်း storytelling အကြောင်းကျွန်တော်ပြောနေတဲ့အခါမှာ keyword ဆိုတဲ့စကားလုံးတွေကလည်းလိုအပ်တယ် keyword ဆိုတာဘာလဲဆိုတော့ copywriting ပေါ့နော်ကြော်ညာစာတစ်ခုဖန်တီးတဲ့အခါမှာလိုအပ်လာတဲ့ keyword ပေါ့စကားလုံးလေးတွေပေါ့ဘယ်လိုလေးလဲဆိုလို့ရှိရင် free လို့ခေါ်တဲ့အခုပဲအခမဲ့ရယူလိုက်ပါလို့ကျွန်တော် ABM မှာနောက်ဆုံးတင်ထားတဲ့ပို့ကျွန်တော်ထပ်မတင်ပြတော့ဘူးမအားတော့လို့ထပ်မလုပ်ပြနောက်ဆုံးတင်ထားတဲ့ပို့တစ်ခုရှိတယ် free ပေါ့ဒီ resource တွေကျွန်တော် down ထားတဲ့ resource တွေကျွန်တော်ဝယ်ထားတဲ့ course တွေ resource တွေစာအုပ်တွေ PDF တွေအားလုံးအခမဲ့ယူပါပေးချက်ပေါက်မှာလာယူပါကျွန်တော်ပေးထားတာပေါ့နော် free ပေါ့ပြီးလို့ရှိရင် new အစ်စ်ပေါ့ဥမာပေါ့ဒီ product အစ်စ်တစ်ခုရောင်းတော့မယ်ဆိုလို့ရှိရင်ဒါအခုမှ product တစ်ခုထွက်တာပါပေါ့နော်အစ်စ်ပေါ့Philip Kotler ရဲ့ marketing 5.0 စာအုပ်အစ်စ်ထွက်ပြီးခေါင်းစဉ်နဲ့ပေါ့နော်အစ်စ်တွေအဲ့လိုမျိုး keyword သုံးပေးတာမျိုးတွေ announce ကြော်ညာတာမျိုးတွေ warning သတိပေးတာမျိုးတွေပေါ့နော်ဒီနေရာကတော့ဒီနေ့တော့သွားလို့မရဘူးသတိပေးတာမျိုးတွေ just really အခုချင်းထုတ်လိုက်တာမျိုးတွေအခုချင်းထုတ်တယ်ဆိုတာကကျွန်တော်အခုသင်တန်းတစ်ခုဖွင့်ပြီးအခုမှစဖွင့်တာပေါ့now ပေါ့အခုပဲမှာယူလိုက်ပါဆိုတာမျိုးတွေဒီပစ္စည်းပေါ့ here ဆိုတာကဒီပစ္စည်းဒီမှာရနေပြီဆိုတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေအဲ့လိုစကားလုံးတွေအများကြီးကျွန်တော်ကထည့်ပြီးသုံးလို့ရတယ်အမေရိကဒီတက်တောင်မှာပုံများပါသေးတယ်အဲ့ဒါတွေအားလုံးကိုကျွန်တော်ထည့်သုံးရမယ်အဲ့ဒါတွေကိုတနည်းအားဖြင့်ဘယ်လိုခေါ်လဲဆိုလို့ရှိရင်ကျွန်တော် call to action လို့လည်းခေါ်တယ်ဥပမာအခုပဲမှာယူလိုက်ပါဆိုတာမျိုးတွေက content ရဲ့အောက်ဆုံးမှာကျွန်တော်ထည့်လို့ရှိရင်ပေါ့နော်အခုပဲမှာယူလိုက်ပါပစ္စည်းကတော့9ခုပဲကြံပါတော့တယ်ပစ္စည်းကတော့10ခုပဲကြံပါတော့တယ်အဲ့ဒါမျိုးပေါ့အဲ့ဒါ call to action ထည့်တယ်လို့ခေါ်တယ် content တစ်ပုဒ်ရဲ့အောက်မှာပေါ့နော်အဲ့တော့ခုနကတော့လည်းအချုပ်ဆက်ရောင်းမယ်ဆိုလို့ရှိရင်တင်အယောက်90ထဲမှာပါဝင်ဖို့အတွက်အခုပဲဖုန်းဆက်ပြီး order တင်လိုက်တော့တော့တကယ်လုံးမျိုးပေါ့အဲ့ဒါ call to action ပဲပြီးတော့ magnetic headline ပေါ့နော် magnetic headline ဆိုတာကျွန်တော်တန်လိုက်တက်ရှိတဲ့ headline ပေါ့ magnetic ဆိုတဲ့အဓိပ္ပာယ်တန်လိုက်နော်အဲ့တော့ကျွန်တော်ဆွဲဆောင်မှုရှိတဲ့ headline လို့ပြောပုံမှန်လိမ့်မယ် magnetic ဆိုတာဖက်လက်တန်နဲ့ညှို့ပြီးဆွဲသွားတဲ့ headline မျိုးပေါ့ခေါင်းစဉ်မျိုးပေါ့ဥပမာကျွန်တော်တို့ဖတ်ထားဘူးလေကျွန်တော်ဒီ copywriting နဲ့ပတ်သက်ပြီးဖတ်ဘူးတဲ့စာအုပ်တော့တွေကပြန်ပြောပြရမယ်ဆိုလို့ရှိရင်နှုတ်ဈေးတွေကကျတယ်ပေါ့နော်နွားနှုတ်ဈေးတွေကကျတယ်အဲ့နှုတ်ဈေးတွေကကျတဲ့အခါမှာနှုတ်ဈေးတွေကျတာကို
လူလဲဒီတိုင်းတာမန်မရေးပဲနဲ့ news တွေထောက်ဝက်ကြသွားပါတယ်တို့ promotion ပေးတာကိုတာမန်မရေးပဲနဲ့ဘလို့ရေးရလဲမဆိုလို့ရှိရင်ဘလို့ရေးလဲဆိုလို့ရှိရင်เนาะအဲ့ဆောက်ထဲမှာကျတော့ news တွေကြာသွားတဲ့အတွက်အလို့လက်မဲ့ဖြစ်သွားတဲ့နွားမများလို့သူကရေးထားတယ်နိုင်ငံခြားကြောင်ညာတစ်ခုမှာပေါ့နော် news တွေကြာသွားတဲ့အတွက်အလို့လက်မဲ့ဖြစ်သွားတဲ့နွားမများလို့ရေးထားတယ်ပေါ့အဲ့ဗမာလိုဘာသာပြန်ကြည့်တာအဲ့လိုမျိုးရေးထားတယ်ပေါ့အဲ့သူရဲ့ခေါင်းစဉ်မှာနေထိတယ်ယူရိုတာမန်ရေးလို့ရှင်လဲရရတာနဲ့သူကအဲ့လိုပုံစံမျိုးရေးထားတယ်ပေါ့နော်အမှန်မှန်တော့ဒီ news ကြာသွားတယ်ဆိုတာကသူတို့ဈေးကွက်အခြေအနေအောင်ကြာသွားတာအဲ့ဒါကိုသူကနွားမတွေနဲ့ကိုစားပြုတတ်တယ် news ကြာသွားတဲ့အတွက်ကြောင့်နွားမတွေအလို့လက်မဲ့ဖြစ်သွားတယ်ပေါ့နော်အလုံးမရှိတော့တဲ့ပုံစံမျိုးတော့ရေးပေးထားတယ်ပေါ့အပြီးတော့ခေါင်းစဉ်တစ်ခုဖန်တီးတဲ့အခါမှာလည်းကျွန်တော်တို့ကဒီကာလန်ဒီတန်ပေါ့အချိန်နေရာပေါ်မူတည်တယ်ဘသူတွေအတွက်ကျွန်တော်တို့ကဒါတွေရေးရမှာလဲဘသူတွေရောဒီကြောင်ညာကိုကြည့်မှာလဲအများဆုံးကြည့်မှာလဲကြည့်လိုက်တဲ့သူတွေရောဘယ်လောက် click through ပေါ့နော် rate ကတကယ်နှိမ့်မှာဒီကြောင်ညာနှိမ့်ကြည့်မှာလဲပြီးလို့ရှိရင် page messenger ကိုလာမေးမှာလဲအဲ့လိုမျိုးလူတွေအတွက်ယူရပြီးတော့သေးစိတ်ကြကြကျွန်တော်တို့ရေးဖို့လိုတယ်ဒါကတော့ copywriting ပေါ့နော်ဟုတ်ကဲ့ဒါတော့ကျွန်တော် copywriting နဲ့ content writing ကိုကျွန်တော်ရှင်းပြထားတာပါအခုလောက်ဆိုတော့ကောင်းကောင်းလေးသဘောပေါက်သွားပြီထင်တယ် content ဆိုတာကကျွန်တော် brand ရဲ့ value ကိုတစ်ဆင့်မြင့်တာကျွန်တော်တစ်ဆင့်မြင့်တာ information တွေပေးမယ်ကျွန်တော်တို့ရဲ့အတွေ့အကြုံတွေ sharing လုပ်ပေးမယ် brand ရဲ့တဖြည်းဖြည်းနဲ့ value ကိုတန်ဖိုးကိုမြင့်တင်လာမယ် audience ရဲ့ယုံကြည်မှုအပြည့်အဝရယူလာမယ်ဟိုဘက်ကနေပြီးတော့ဈေးရောက်နေတာပြောဖို့ပဲနဲ့80-20 rule ပေါ့မနေ့ကရှင်းပြခဲ့တဲ့80-83-20 rule နဲ့အညီကျွန်တော် content တွေတင်မယ်copywriting ဆိုတာကြတော့ဒီလိုမျိုးတစ်ဖက်ကနေလည်းမလုပ်မလဲကျွန်တော်တစ်လမှာ knowledge ဖို့3ပို့လောက်တင်နေတယ်ဆိုလို့ရှိရင်တစ်ပို့လောက်ကတော့ copywriting တင်လို့ရတယ်အဲ့လိုသဘောမျိုးပေါ့တစ်လမှာကျွန်တော်တို့က10ပို့လောက်ခုမှ10ပို့တင်မယ်ဆိုလို့ရှိရင်6ပို့လောက်4ပို့လောက်ကတော့ကျွန်တော်တို့ knowledge သူများကိုပေးလို့ရတာပေါ့ educate လုပ်လို့ရတာပေါ့copywriting ကိုလည်းတစ်ဖက်ကနေပြန်တင်တာပေါ့နော် copywriting ဆိုတာကျတော့ advertise လုပ်တာပဲကျွန်တော်တို့ဘာလုပ်တာလဲဈေးရောင်းတာ brand ကိုရောင်းတာ product ကိုရောင်းတာ service ကိုရောင်းတာအဲ့လိုမျိုးပေါ့အဲ့ဒါကကျတော့ဒီ content နဲ့copywriting ရဲ့အကြောင်းလေးကိုကျွန်တော်ရှင်းပြပေးခဲ့တာဖြစ်ပါတယ်ပြီးလို့ရှိရင်ဒီပုံစံတွေနဲ့ကျွန်တော်တို့ content visual image လေးကျွန်တော်ဆွဲတဲ့ပုံစံလေးကိုကျွန်တော်ဖော်ပြပေးချင်ပါတယ်ခင်ဗျဘယ်လိုကြားလာမလဲခင်ဗျโอเคကြားပါတယ်ကြားပါတယ်ဟုတ်ကဲ့ကျွန်တော်အဲ့ဆိုလို့ရှိရင်ကျွန်တော်ကျွန်တော် page မှာဒီ website မှာရှိတဲ့ပုံလေးကျွန်တော်အရင်ပြမယ်နော် website ဆိုတာကျွန်တော်နောက်ထပ် website တစ်ခုရှိသေးတယ်အဲ့မှာကျွန်တော်တို့ဆွဲခဲ့တဲ့ပုံလေးတွေလည်းအရင်ပြပြမယ်ခင်ဗျအဲ့ဒါကိုကောင်းနေအဲ့ဟိုဒီ website ကိုမြင်လားမသိဘူးခင်ဗျဟုတ်မြင်ရနော်ကိုပေါ်တော့မပေါ်သေးဘူးဗျမြင်ရတယ်ဟုတ်ကြောက်သွားကြတယ်။ line ကျနေလို့လားမသိဘူး။တစ်သေးနဲ့တော့ပြောဟုတ်ကဲ့ပေါ်လာပြီနော်။အိုးကောင်းတာအကျိတ်ဒါကျွန်တော် APM မှာတင်ခဲ့တဲ့ပေါ့နော်ခုနှစ်ကတည်းကနေပြီးတော့ဒီနေ့အထိပေါ့နော်ကျွန်တော်တင်ပေးခဲ့တဲ့ content တွေကိုကျွန်တော်ပြန်ပြီးတော့စီးပေးတာဖြစ်ပါတယ်ပုံတွေပေါ့နော်ကျွန်တော်ဘလူးဒီဇိုင်းတွေဘာလို့ဆွဲလဲဘလူး URL နဲ့ဆွဲလဲဒီမှာကမီဒီယာဘိုင်းဆိုတဲ့အထိပ္ပယ်ကိုကျွန်တော်ပေါ်နေအောင်လို့ဒီပုံစံဆွဲထားတယ်အဲ့လိုမျိုးပုံစံလေးတွေပေါ့အများနဲ့မတူတဲ့ပုံစံလေးဘလူးဆွဲလဲပေါ့နော်ကျွန်တော်ဆွဲပေးခဲ့တဲ့ပုံလေးကိုကျွန်တော်ပြသတာဖြစ်ပါတယ်โอเคမှာပေါ့နော်မှာဆိုလို့ရှိရင် post တွေရှိတယ်ဒါအခုနကကျွန်တော်ပြောခဲ့တဲ့ content တွေဒီမှာ brand တစ်ခုတိစောက်ဖို့ဘာတွေလိုလဲပေါ့နော်အဲ့လိုမျိုး content တွေလည်းရှိပါတယ်ဟောနော် brand တစ်ခုတိစောက်ဖို့ဘာတွေလိုလဲဒီမှာအခုနအတိုင်းပဲဒါကတော့ကျွန်တော်တို့ဒီ Facebook မှာ post တင်တာနဲ့ကွာသွားတဲ့အချက်တွေကတော့သူကတော့လိုသလိုဒီ font style တွေ adjust လုပ်လို့ရတယ်ပြီးလို့ရှိရင်အကြောင်းတွေသုံးလို့ရတယ်အဲ့ဒါတွေကတော့ Facebook နဲ့ပေါ်သွားတဲ့အချက်တွေပေါ့နော်ဟုတ် blog နာမည်ကပါလဲမသိဘူးညာ blog နာမည်ကပါလဲမသိဘူးမကြောက်ခင်ဗျ blog နာမည်ကပါလဲမသိဘူး blog နာမည်ဒီ blog နဲ့ blog ထဲမှာဟုတ်ကဲ့ကျွန်တော်ဟိုကနေဒီ resource share တဲ့ခါကျလို့ရှိလို့ချင်းကျွန်တော်အကုန် share ပေးလိုက်မယ်မဒီ link တွေပါကျွန်တော် share ပေးလိုက်မယ်လေမဟုတ်ကဲ့ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်ဘာရှိမလဲဆိုလို့ရှိရင်
cost တွေရှိမယ် cost ဆိုလို့ရှိရင်ဒီလိုပုံစံတွေပေါ့နော်ဒီမှာတင်တန်းကြော်ညာတွေပေါ့တင်တန်းကြော်ညာ post တွေရှိမယ်ဒီကနေတင်တန်းအပ်လို့ရမယ်အဲ့လိုမျိုးပုံစံမျိုးလေးလုပ်ထားတာပေါ့နော်ပြီးလို့ရှိရင်ဒီမှာ client တွေရှိမယ် client ဆိုတော့ကိုယ်ပဲ page တွေကိုကန်ခဲ့ပြီးဘူးလေ blue တွေကကိုယ့်ရဲ့ client တွေလဲclient တွေဒီမှာရှိမယ်ပေါ့နော် client တွေရှိမယ်အဲ့လိုမျိုးပုံစံမျိုးလေးတွေပေါ့ဒါဆိုလို့ရှိရင်ဆွဲခဲ့တဲ့ပုံတွေကို view ပုံစံနဲ့ပြန်ပြမယ်မှာပါနော်ဒီလိုပုံစံလေးတွေပေါ့ကျွန်တော်တို့ကျတော့ knowledge content တွေအတွက်ကိုတီးတန့်ပုံတွေကိုဖန်တီးတာပေါ့နော်ဒီမှာဒီအခု class မှာ join နေတဲ့အကိုတွေအမတွေအနေနဲ့လည်းကိုယ်ပိုင် page ထောင်တော့မယ်ဖြစ်ဖြစ်ဒီ small business ပေါ့နော်စီးပွားရေးအသေးလုပ်တော့မှဖြစ်ဖြစ်ဒီ content တွေကိုဖန်တီးတဲ့အခါမှာဒီစနစ်တကျနဲ့ပေါ့ plan ကြကြစနစ်ကျကြဖန်တီးဖို့လိုအပ်တယ်ပြီးတဲ့အခါကျလို့ရှိလို့ရှိရင်ဖြစ်သလိုဖန်တီးတာမျိုးမဟုတ်ဘဲနဲ့ပေါ့နော်ကိုယ့်ရဲ့ brand တစ်ခုပေါ့ brand တစ်ခုနောက်ဆုံးထိဆွဲခေါ်တာမျိုးတွေဆွဲခေါ်တဲ့ရွေးချက်နဲ့ဖန်တီးတဲ့တယ်ဘာပဲလုပ်လို့ပေါ့နော်ဘယ်အလုပ်ပဲလုပ်လို့ဒီ agency မှမဟုတ်ဘူး service ပေးတဲ့လုပ်ငန်းမှမဟုတ်ဘူး product ပဲရောက်အောင်ဘာပဲလုပ်လို့ကိုယ့်ရဲ့ brand ကိုအဆုံးထိဆွဲခေါ်သွားရမယ်အဲ့လိုပုံစံမျိုးနဲ့ပဲရေရှည်ရက်တည်ရမယ်ပေါ့နော်ဟိုတရက်ကို3ဖို့တင်မလို့တရက်ကို2ဖို့တင်မလို့မရှိဘူးအဲ့လိုစံသတ်မှတ်ချက်တွေမရှိဘူးဒါပေမဲ့တင်နိုင်တော့ပူကောင်းတယ်ဒါပေမဲ့ quality မီတဲ့ content တစ်ခုကဘယ်တော့မှတရက်ကို2ဖို့3ဖို့မထွက်ဘူးပေါ့နော်အဲ့ဒီတစ်ခုတော့သတိပြုဖို့လိုပါတယ်โอเคကျွန်တော်ပုံလေးပြပွားရဆိုတော့ကျွန်တော်တို့လက်တွေ့တင်ရတာလေးလိုက်ဆွဲကြည့်လိုက်အောင်နော်ကျွန်တော်တို့ဟုတ်လို့ဆရာတစ်ချက်လောက်မေးချင်လို့ဟုတ်မေးပါဘူးဆရာဒီမှာကျတော့ဆရာ logo ပေါ့နော်အဲ့ logo ကကျတော့ကျွန်တော်တို့ကဒီကျွန်တော်တို့ဒီမှာ design တစ်ခုရေးမယ်ဆိုတော့အဲ့ logo ကိုကျတော့ဖတ်ပြမှာထားလို့ဖတ်ပြမတွေ့ဘူးဒါဆက်ပြဘယ်လိုထည့်ရဟုတ်ကဲ့ကိုဟုတ်လား logo ဟိုကျွန်တော်ဒီမှာဟောdesign တစ်ခုရေးပြီပေါ့နော်ကျွန်တော် design တစ်ခုရေးလိုက်ပြီဆိုလို့ရှိရင်ပုံတစ်ပုံမှာပဲဆွဲလိုက်တာဖြစ်ဖြစ်အဲ့မှာဆိုဆရာမှာကျတော့ logo လေးရှိရပေါ့နော်အဲ့ logo ထည့်မယ်ဆိုရင်ကျတော့တက်ထည့်ပေးရမှာလားဘယ်လိုလဲဒီ logo ရဲ့အဲ့ဒါဒီ logo ရဲ့ပထမဦးဆုံးပေါ့နော်အခုကိုကျွန်တော်အလုပ်အပ်လိုက်ပြီကျွန်တော်ပုံလေးတစ်ပုံဆွဲပေးပါကျွန်တော်ဘာရောင်းမလဲဆိုလို့ချင်းစီရောင်းမယ်ဟုတ်ပြီအခုကစီဘူးပုံစံနဲ့ပဲကျွန်တော်ဆွဲပေးလိုက်ပြီဆွဲပေးဖို့လို့ရှိလို့ရှိရင်ကျွန်တော်လုပ်ငန်းနဲ့သက်ဆိုင်တဲ့ logo ကအခုတခါလဲကျွန်တော်ပေးရတယ်ပေးဖို့လို့ရှိရင်သူ့ရဲ့ logo ကိုဘာမှထည့်ရလဲဆိုလို့ရှိရင်ပုံရဲ့ဘယ်ဘက်တောင်းအပေါ်မှာထည့်ရတယ်ညာဘက်တောင်းအောက်မှာထည့်ရတယ်အဲ့နှစ်နေရာမှာကြိုက်တဲ့နေရာမှာထည့်လို့ရတယ်ပေါ့နော်ကိုအများဆုံးကပုံရဲ့ဘယ်ဘက်တောင်းအပေါ်မှာထည့်ကြတယ်လူရဲ့ဘယ်ဘက်ပို့ပြီးတော့အရင်ဆုံးပြင်တတ်ကြလို့ဟိုကျွန်တော်ကအဲ့ဒါလေဟုတ်ဒီကျွန်တော်ကdesign ဆွဲလိုက်ပြီ logo ကိုကျွန်တော်ထည့်ချင်တာဒီ logo ကိုကျွန်တော်တို့ကအသေးရေးပြီးတော့ထည့်ရမှာလားဒါမှမဟုတ်ဟို logo ကိုကျွန်တော်တို့ logo တက်ထားရမှာလားအဲ့လိုမို့အဲ့ဒါကြောင့်အကို logo တက်ထားရမှာအဲ့ဒါကိုဟုတ်အကိုရဲ့ဒီမှာကိုကျော်စောဟင်းလုပ်တဲ့အလုပ်တစ်ခုပေါ့အဲ့လုပ်ငန်းနဲ့ပတ်သက်တဲ့ logo ဆိုတာတက်တစ်ခုရှိရတယ်ကြားလားဟုတ်ကြားရတယ်ဗျဟုတ်အဲ့ logo တက်တစ်ခုရှိရတယ်အဲ့ logo ကကြောင့်ဗမာသုံးမလဲဆိုလို့ရှိရင်အခုလုပ်ငန်းမှာတင်တဲ့ website တွေ page တွေ blog တွေ YouTube channel တွေအဲ့လိုမျိုးဒီ platform တွေပေါ်မှာတင်တဲ့ခါကျလို့ရှိရင်အကိုရဲ့အတိမတ်ပြုအမှတ်သားပြုတစ်စိတ်ပေါ့နော်တစ်စိတ်လို့ပြောရမှာပေါ့အဲ့တစ်စိတ်ကိုအမြဲတမ်းကိုကတင်ပေးရတယ်သုံးပေးရတယ်ပုံတွေဆွဲလို့ရှိလို့ရှိရင်လည်းအကိုကထည့်ပေးရတယ်အကိုအဲ့အတွက်ကြောင့်အခုမှ logo တစ်ခုတည်တံ့ရှိဖို့